uze zakun miya bitene miya ba bi phya ha ada uze no sa lai aung na ha Dima phya ya bi ha Namo Dada Bhagavato Arahato Dhamma Sambuddhassa Namo Dada Bhagavato Arahato Dhamma Sambuddhassa Namo Dada Bhagavato Arahato Dhamma Sambuddhassa အဲ့တော့ဒီနေ့တော့သင်တန်းမှာအခြေလေးနည်းနည်းလေးအသေးဆောင်လေးရှိသွားပါတော့ဒါနိပညာကြောင့်မလို့ခဏလေးဖြစ်သွားပါတော့အဲ့တော့အကုန်လုံးပဲသိခံပြီးတော့ဦးဇင်းတို့တက်ကြအောင်အဲ့တော့ဟိုတရက်ကသင်တဲ့စာလေးထဲမှာပေါ့နော်ဦးဇင်းအဲ့နေရာသင်လိုက်တာအခြေလေးလည်းနည်းနည်းဖြစ်ပြီးတော့မြန်လေးရအောင်ဆိုပြီးတော့သင်လိုက်တော့နည်းနည်းလေးတချို့မြန်သွားတာလေးရှိနေမယ်ပေါ့နော်အဲ့ဒါကြောင့်ပြန်ပြီးတော့အာယူပြုလို့ရအောင်ဆိုပြီးတော့ဦးဇင်းပြန်ခေါ်တာပါနော်ပြန်ပြီးတော့အဲ့ဒီနေရာသင်တဲ့ဟာလေးပြန်ပြီးတော့ကြည့်ကြအောင်ပေါ့နော်အဲ့တော့ဦးဇင်းတို့သင်လိုက်တဲ့ဝါပရောအတ္တရူပပေါ့အဲ့ဒီသုံးကပုံစံမတူတဲ့နောက်တရကိုခြေတာပေါ့နော်အဲ့တော့သူ့ကိုခြေကျင်တယ်ဆိုလို့ရှိရင်ခြေကျင်တိုင်းခြေလို့မရဘူးပေါ့နော်ရှေ့တရနဲ့နောက်တရကပုံစံမတူဘူးဖြစ်နေရမယ်အဲ့တော့ပုံစံမတူဘူးဆိုတဲ့နေရာမှာအနဲ့ပုံစံတူတာဒီအတော်လည်းကောင်းအာတော်လည်းကောင်းဒါဆိုလို့ရှိရင်တော့ပုံစံတူမယ်ပေါ့နော်ဒါမှမဟုတ်ဘဲနဲ့တခြားတရ6လို့ဆိုလို့ရှိရင်တော့ပုံစံမတူနိုင်ဘူးပေါ့နော်အဲ့တော့အဲ့လိုမျိုးပုံစံမတူတဲ့တရတွေကိုလည်းဟိုတနေ့က slide မှာပါပြီးသားဆိုတော့ဒါတွေကိုတော့အချက်မပြောတော့ဘူးသူ့ရဲ့အဓိကအချက်ကတော့ဒီသုံးနဲ့နောက်တရကိုခြေတဲ့အခါမှာပုံစံမတူဖို့တော့လိုတယ်ပေါ့နော်အဲ့တော့ဥပမာကေနုမာဝဆိုလို့ရှိရင်ကေနုဣမာဝလို့ပုတ်ဖြတ်တယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်နာပြီးကိုခွင်းလိုက်တယ်ဆိုလို့ရှိရင်ဥဒရလို့ဖြစ်သွားတယ်ဆိုလို့ရှိရင်နာပြီးရဲ့နောက်မှာတရနှလုံးရှိတယ်ဥနဲ့ဣနဲ့အဲ့ဒီနှလုံးကလိုအပ်တာကဥကိုပဲလိုအပ်တယ်ဣကိုမလိုအပ်ဘူးဆိုတော့နှစ်ခုလုံးရှင်းကြည့်လိုက်တဲ့အခါမှာဥနဲ့ပုံစံတူတာဒီဘာပဲရှိလဲဆိုလို့ရှိရင်ဥတော်လည်းကောင်းဥတော်လည်းကောင်းဒါမှပုံစံတူမှာအဲ့တော့ဣဆိုတော့မတူတဲ့အတွက်ကြောင့်သူ့ကိုခြေလို့ရတယ်ပေါ့နော်သူ့ကိုခြေလို့ရတယ်အဲ့လိုမျိုးပုံစံမတူတဲ့ဟာကိုပြောတာပါအဲ့အတ္တရူပပုံစံမတူတဲ့တရဆိုတာအဲ့တော့ဒါကတော့ပြန်ပြီးတော့အမှန်ရအောင်လေးပဲပြောတာဖြစ်တဲ့အတွက်ကြောင့်ခုတနေ့အကျယ်ပြောထားပြီးသားဖြစ်တဲ့အတွက်ကြောင့်ဒီနေ့ကတော့ပြန်ပြီးတော့တတိယအောင်လေးပြန်ပြောတာပဲရှိရပါတော့အဲ့တော့ပုံစံမတူဘူးဆိုတာကိုသေးသေးချာချာပြောခဲ့ပြီပေါ့နော်အဲ့တော့နောက်တစ်သုတ်ကကွာစာသဝဏံလွတ်တေတဲ့အဲ့တော့ရှေ့တရကြည်ပြီးတဲ့အခါမှာဒီသုတ်ကဣနဲ့ဤကိုအေအလွန်ပြုတယ်ဥနဲ့ဥကိုဩအလွန်ပြုတယ်ပေါ့နော်အဲ့တော့ပြုချင်တိုင်းဒါလည်းဤကိုဩအလွန်ပြုချင်တိုင်းပြုလို့မရပါဘူးဥကိုလည်းအေအလွန်အေပြုချင်ပါတယ်ဆိုပြီးတော့ပြုလို့မရဘူးပေါ့နော်အဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်ထန်တစိတ်တေသာတူတဲ့ဤဆိုလို့ရှိရင်အေအလွန်ပြုရမယ်ဥဆိုလို့ရှိရင်ဩအလွန်ပြုရမယ်ဒါပေမဲ့အေကိုတော့ဤပြုခွင့်မရှိပါဘူးအေကနေပြီးတော့ဤဖြစ်လို့မရဘူးပေါ့နော်ဒီလိုအရာဤကိုပဲအေအလွန်ဖြစ်ရမယ်လို့ပြောခဲ့တယ်ပေါ့နော်အဲ့တော့ဥလည်းဒီတိုင်းပဲဒါပေမဲ့ဒီသုတ်ကဒီသုတ်စီရင်မယ်ဆိုလို့ရှိရင်သူကအရှိမထောက်ထားတဲ့အချက်လေးတစ်ချက်ရှိတယ်ရှေ့တရကြည်ပြီးမှလို့ပြောတယ်အဲ့တော့သူ့ကိုဤပြုမယ်ဆိုလို့ရှိရင်ရှေ့ကတရကိုခြေပြီးတော့မှပဲဦးဇင်းတို့ပြုလို့ရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီနေကသင်လိုက်တဲ့ဒါသုံးနှစ်သုတ်ပဲပေါ့နော်အဲ့တော့အေအတန်ဩအတန်ကိုကြည့်ပြီးတော့အေနဲ့ဩနဲ့တရနှလုံးကိုပဲအတန်ဝနာတရလို့ပြောတယ်ကြံတဲ့6လုံးကုန်တော့အာအီဥကိုတော့ဦးဇင်းတို့ကတန်ဝနာတရလို့ဒီလိုမျိုးပြောလိမ့်မယ်ပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့လဲဦးဇင်းတို့ကထန်တူတွေအတန်နဲ့ပတ်သက်ပြီးတော့ဖြစ်ရဌာနတူတဲ့တရ8လုံးကိုလည်းအသေးစိတ်ပြောပြခဲ့ပြီပေါ့နော်ဘီးတွေကိုတော့ဦးဇင်းတို့မပြောခဲ့ဘူးခြံခဲ့တဲ့တရကိုပဲရှင်းပြခဲ့တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီအားလေးကိုကြည့်ပြီးတော့ဦးဇင်းကအတဝဏတရဆိုတာဒီအေနဲ့ဩနဲ့ကိုပဲအတဝဏတရမြန်မာမှုပြုတယ်ဆိုလို့ရှိရင်အတဝဏလို့ပြောတယ်အဲ့တော့ဒါကိုပဲအတဝဏလို့ပြောတဲ့အတွက်ကြောင့်ကြံတဲ့ဥစ္စာတော့သဝဏလို့ဒီလိုပဲမှတ်လိုက်တော့ဗောနော်အဲ့တော့ဗန္ဓုသေဝဆိုလို့ရှိရင်ဦးဇင်းတို့ကဗန္ဓုသဣဝလို့ပုတ်ဖြတ်တယ်ပုတ်ဖြတ်ပြီးဆိုလို့ရှိရင်မူရင်းဗန္ဓုသေဝဆိုတဲ့ပုတ်ဆက်ထားတဲ့ပုံမှာအေဖြစ်နေတဲ့အတွက်ကြောင့်ဦးဇင်းတို့ကဣကိုအေပြုမှာပေါ့နော်လိုနေတဲ့ဣကိုလိုနေတဲ့အေကိုဣဝကဣကိုအေပြုလိုက်တယ်ဆိုလို့ရှိရင်သနဲ့အေနဲ့ပေါင်းပြီးတော့ဗန္ဓုသေဝဖြစ်မှာပေါ့နော်အဲ့တော့ဒီပုံစံမှာဆိုလို့ရှိရင်တော့ဣကိုအေအလွန်ပြုတယ်ဆိုတာကိုဣဝမှာဣကိုအေအလွန်ပြုတာကိုကြည့်ပြီးတော့ဦးဇင်းတို့သိရတယ်ပေါ့နော်အဲ့တော့နောပေတိမှာဆိုလို့ရှိရင်တော့ဥကိုနောဖြစ်ဖို့တဲ့ဦးဇင်းတို့ကဥကိုအောပြောင်းရမှာပေါ့နော်ဥကိုအောပြောင်းရမှာ
đó u go o anh biểu khuyên gì đấy đó quan sát nào năng lúc để tôi cả đấy u này u go o biểu lo ra bà đấy sau đó uzen đâu cả nó bị đi yêu bị phụ đấy u go o biểu bị đó nó phải mà bảo nó bị đi lo uzen đâu yêu bị à mà bảo đó đa này à bảo nó đi bây mà nên là nhất là lệ đoan này hà đi xí đấy bảo nó đây cái lo hòa đa mà đâu cả đó lo go uzen đâu khỏe đấy cả mà la o số bị đó đây ngã là o hòa đa số bị đó đi lo khỏe bị đó nó bị đi mà na u bị đi lo bảo lúc khỏe đấy na o bị đi lo bảo lúc mà khỏe na o bị đi lo bảo lúc bố mẹ phải ra lấy lo mấy giờ xí đấy bảo nó luôn mấy là bảo nó đã show thuê ra đấy uzen đâu cả bố phải đấy số rằng cả bố phải đấy số rằng phải trên này phải luôn nhà vũ luôn mua lăng cái biểu khép đi uzen đâu cả đi phải đấy số rằng bé bố nó khu của bao thà đấy luôn vì mà uzen đâu cả phải luôn ra đặc biệt lúc là na ở bên đi lúc phải lại đấy số lúc này lúc trên này đi về cụ mấy nhà đâu u bên đi mà ta liền u bên đi số rằng bố cái mà cái nhau đấy lúc đi về xí đấy na này bao lại đó mà cái nhau vũ số rằng đi về xí mà đặc biệt lúc là na ở bên đi số lúc này đi nhà này số lúc đấy đi về cụ mấy nhà này đâu bảo tu ấy đi ở đuôi nhau bố đây anh ấy cụ uzen đâu đi phụ lúc ở đây bảo nó rồi đã đi mà đó đi ấy đi này là uzen à toa mà liền nhà ấy xí đi đấy rồi nhà lấy toa lại đấy chỉ mà đã đi nên lấy đi nào lấy mà nhất xí lấy toa đấy bảo nó bảo lúc vì ngã logo lá này on này phải được luôn nhiều logo này nán này on này phải bảo là rồi đâu đi luôn nhiều thêm vào bảo nó đặc biệt đó nhìn này ô sao cũng phải thà ra mù lăng cả đi bộ cả bản đồ tiêu hóa số bà bộ này bà bộ cũng bao thà ra lấy số đâu cũng uzen đâu cả đi phố luôn đấy anh là đi mà thằng này đi luôn bao ra thì xí cái đấy chứ đi luôn nhiều bao thà ra bà là luônပြန်ပြီးတော့ခွဲချမ်းဝေဖန်ရတာပေါ့နော်အဲ့ဒီခွဲချမ်းဝေဖန်တာကိုပဲဦးဇင်းတို့ကရုပ်တွက်တယ်လို့ဒီလိုပြောတာပေါ့နော်အဲ့တော့နောပေတိဆိုလို့ရှိရင်လည်းနာဥပေတိမှာဆိုလို့ရှိရင်လည်းဦးဇင်းတို့ကဒါနဲ့ကိုနာနဲ့ဥနဲ့ကိုပေါင်းပြီးတော့ဘယ်လိုလုပ်ပြီးတော့နောတွေ့ဒီလိုမျိုးကွက်ဆာတောင်းတန်လုတ်တင်နဲ့စီစဉ်ထားတယ်ဒီဥကိုအောပြူပြီးတော့နောဖြစ်လာတယ်ဒီအောတိုင်းထားလာမဟုတ်ဘူးသူကအောမဟုတ်ဘူးဒီအောကနာမှာရှိနေတဲ့အောကဥကနေပြီးတော့ပြောင်းလာတဲ့အောပါဆိုတာကိုဦးဇင်းတို့သိဖို့လိုတာပေါ့နော်အဲ့လိုသိမှပဲရမှာပေါ့နော်အဲ့တော့အဲ့လိုမျိုးသာမှတ်မဟုတ်ဘူးမြင်တာကိုအရှိကိုအရှိတိုင်းဖြတ်နေမယ်ဆိုလို့ရှိရင်နောပေတီကိုဥစဉ်ပါပေလေးမှာပဲသွားဖြတ်ပြီးတော့နောပအေတီလို့ဖြတ်နေမှာပေါ့အဲ့လိုမရဘူးသူကသူ့မူရအဓိပ္ပာယ်ကဘယ်လိုလဲဆိုတာကိုသိပြီးတော့မှပဲဥစဉ်တို့ကဖြတ်ရမှာပေါ့နော်အဲ့ဒီအတွက်ကြောင့်လဲဦးဇင်းတို့သင်တန်းသူသင်တန်းသားတွေကြိုက်တဲ့အခြေပြုသရာမှာဆိုလို့ရင်ဆရာတော်ကပုတ်ဖြတ်တယ်ဆိုလို့ရှိရင်ဒီရဲ့ဘယ်လိုပုတ်ဖြတ်တယ်ဆိုတာကိုအောက်မှာအနယ်လေးရေးပေးထားပါတော့ဒီပုတ်ကဘာအနယ်ထွက်တယ်ဆိုတာအဲ့တော့ဟာလို့တပည့်တော်တို့ကဒါဆိုလို့ရှိရင်ပုတ်ဖြတ်ရေးကဒီလိုပဲခက်နေမှာလားလို့မေးစရာရှိတာပေါ့နော်အဲ့တော့အခုခြေကတော့ခက်ပါဦးမယ်ဆရာကနေပြီးတော့ဒီအနယ်ကြောင့်ဒီလိုဖြတ်တာပါလို့တော့ပြောပြအောင်ပါပေါ့နော်နောက်ကြမှာတွေးဖန်များလာတယ်ပါဠိတော်တွေတွေးဖန်များလာတဲ့အခြေကြမှာပဲဦးဇင်းတို့ကမြင်ကြတဲ့ကိုကြည့်လိုက်တာနဲ့ဟာဒါနောပေတိဆိုတာနောက်ဩပေတိဆိုတာမဖြစ်နိုင်ဘူးဩပေတိဆိုတဲ့စကားလုံးကပါဠိမှာဒီနေရာနဲ့ဒီအဓိပ္ပာယ်ကိုယူလို့မရဘူးအဲ့ဒီအတွက်ကြောင့်ဒီနာမှာရှိနေတဲ့ဩဟာဥကနေပြီးတော့ပဲလာတာအဲ့ဒီအတွက်ကြောင့်နောက်ဥပေတိလို့ပဲဖြတ်ရမယ်ဆိုတာအလိုလိုသိလာပါလိမ့်မယ်ပေါ့နော်အဲ့တော့အခုချိန်တော့မသိသေးတာကိုစိတ်မပြတ်နဲ့ပေါ့နော်အခုချိန်ကတော့စာသင်တဲ့ဆရာကနေပြီးတော့ဒီလိုဖြတ်ပါဒီအနက်အဓိပ္ပာယ်ကြောင့်ဖြတ်တယ်လို့ပြောတဲ့အတိုင်းပဲဦးဇင်းတို့လိုက်ဖြတ်အောင်ပါပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ပြန်ပြီးတော့ဒီသုံးနှစ်သုတ်လေးကိုပြန်အာရုံပြုလို့ရသွားပြီလို့ဦးဇင်းထင်တယ်ပေါ့နော်အဲ့တော့အထူးမှန်ရန်ဆိုတာအဲ့နေရာဦးဇင်းဒါသရူပနဲ့သရူပဆိုတာရုပ်သွင်တူတာပုံစံတူတာအဲ့တော့သရူပရုပ်သွင်တူတယ်ပုံစံတူတယ်လို့ပြောတာကိုအဲ့ဒီမှာအားနဲ့အာဒီအချင်းချင်းတော်လည်းကောင်းအချင်းချင်းတော်လည်းကောင်းအာနဲ့တော်လည်းကောင်းအပြန်လှန်တော်လည်းကောင်းလို့ပြောခဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင်အာနဲ့အာဒီတူတယ်အာနဲ့အာဒီတူတယ်လို့ဒီလိုသတ်မှတ်ရမှာပေါ့နော်အဲ့တော့ရုပ်သွင်တူပုံစံတူတယ်ဆိုတာကိုသိပြီးတော့အဲ့တော့သူ့ရဲ့ဆန့်ကျင်ဘက်ဆိုလို့ရှိရင်အသရူပပေါ့နော်အဲ့တော့ဦးဇင်းဒါကိုဦးဇင်းကိုရင်သူရိယတို့အဖွဲ့ရှိလားမသိဘူးရှိပါတယ်ဗျာကိုရင်သူရိယတို့အဖွဲ့ဗီဒီယိုလေးဖွင့်လိုက်ပါဦးကိုရင်သူရိယအဲ့ဒီကိုရင်ရှင်းလို့တပန်းကဒီမှာစခရင်ကိုကြည့်ထားပြီးတော့မေးမယ်နော်ကိုရင်သေချာလေးဖြစ်နော်ကိုရင်တပန်းဖြစ်ပြီမယ်နော်ကိုရင်ဟုတ်ပါ
အဲ့ဒီမှာရုပ်သွင်းတူပုံစံတူလို့ပြောတယ်ဒါဆိုလို့ရှိရင်ဣဇရနဲ့ပုံစံတူတဲ့သရဆိုလို့ရှိရင်ဘာနဲ့ဘာကိုပြောမှလဲကိုရင်သရရှစ်လုံးထဲကဣနဲ့ပုံစံတူတဲ့သရဣနဲ့ပုံစံတူတဲ့သရဟုတ်တယ်ဤတဲ့ဟုတ်ပါတယ်ဟုတ်တယ်ရဲဖြီကိုရင်ဖြေလို့ရနော်ကိုရင်မှားရဲဖြီမှားတာမရှိဘူးကိုရင်မှန်တယ်ဖြီဟုတ်တယ်အဲ့ဒါဆိုလို့ရှိရင်ကိုရင်သူရိယာအဲ့ဒီဤနဲ့ပုံစံမတူတဲ့သရဘယ်နှလုံးရှိတာလဲခုနှစ်လုံးဟမ်ခုနှစ်လုံးပါဗျာခုနှစ်လုံးနော်ကိုရင်6လုံးပါဗျာ6လုံးပါတယ်အေး6လုံးဒီမှာဤနဲ့မတူတာဆိုလို့ရှိရင်သူကတူတာကဤနဲ့လည်းတူတယ်ဤနဲ့လည်းတူတယ်ဆိုတော့သူတို့နှလုံးမှတစ်ပါးပေါ့နော်သူတို့နှလုံးမှတစ်ပါးဆိုလို့ရှိရင်သရဘယ်နှလုံးကြံလဲဆိုလို့ရှိရင်6လုံးပေါ့နော်6လုံးကြဗျာကိုရင်ဒီလောက်ဆိုရင်ဒီသဘောပေါက်တော့ပေါ့နော်တူတဲ့သရဆိုတာတကယ်လို့သာဥလို့မေးတယ်ဆိုလို့ရှိရင်ဥနဲ့တူတဲ့သရဆိုလို့ရှိရင်ဥပေါ့နော်မတူတဲ့သရဆိုရင်ဘယ်နှလုံးရှိမှာလဲ6လုံးနော်အဲ့တော့ကိုနောက်တစ်ခုကအေနဲ့အေသရနဲ့တူတဲ့သရဆိုလို့ရှိရင်အေသရတစ်လုံးပဲဖြစ်မှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်မတူတဲ့အသရူပဆိုလို့ရှိရင်အေနဲ့မတူတဲ့သရဆိုလို့ရှိရင်ဘယ်နှလုံးဖြစ်မှာလဲကိုရင်ခုနှလုံးဖြစ်မှာနော်အေးဒါဆိုလို့ရှိရင်တော့သရူပပုံစံတူတဲ့သရပုံစံမတူတဲ့သရဆိုတာဒီလောက်ဆိုရင်သဘောပေါက်ပါနော်အဲ့တော့ကိုရင်မြူးလေးလှုပ်လိုက်ပါဦးကိုရင်အဲ့တော့ဒီနမှာအဲ့ဒီနှစ်သုံးမှာထွက်လာတာကရောထွေးမှုရှိတာကသရူပနဲ့သံဝဏပေါ့နော်သံဝဏကကြတော့အသံဖြစ်ရနေရတူတဲ့ဟာကိုသံဝဏလို့ပြောတာဒါဆိုလို့ရှိရင်အနဲ့အသံဖြစ်ရဌာနတူတာကအာပဲရှိတယ်သူနဲ့ဆန့်ကျင်ဘက်ကတော့အသံဝဏပေါ့နော်အတူတကွအသံဖြစ်ရဌာနမတူတဲ့သရဆိုပြီးတော့ဦးဇင်းရှေ့မှာလည်းပြောခဲ့ပြီးပြီအသံဝဏလို့ပြောတယ်ဆိုလို့ရှိရင်သူနဲ့တွဲဘက်မရှိတာဒီအေမှာဆိုလို့ရှိရင်အသံဌာနဖြစ်ရတူတာနှစ်ဌာနရှိတယ်သူ့လိုနှစ်ဌာနဖြစ်တယ်သူနဲ့ချွတ်စော့တူတာဒီမရှိတဲ့အတွက်ကြောင့်အေကိုအသံဝဏလို့ခေါ်တယ်အောကိုလည်းအဲ့ဒီအတိုင်းပဲအောဒီနှစ်ဌာနအသံဖြစ်ရဌာနနှစ်ဌာနရှိတယ်ဒါပေမဲ့အဲ့ဒီနှစ်ဌာနနဲ့ချွတ်စော့မတူတဲ့အတွက်ကြောင့်သူ့ကိုလည်းအသံဝဏလို့သတ်မှတ်တယ်ကြံတဲ့6လုံးမှာကြတော့အနဲ့အာဒီအသံဖြစ်ရဌာနတူတယ်ဤနဲ့ဤဒီအသံဖြစ်ရဌာနတူတယ်ဥနဲ့ဥဒီအသံဖြစ်ရာဌာနတူတယ်အဲ့ဒီအတွက်ကြောင့်ကြံတဲ့6လုံးကိုတော့သံဝဏသရလေးလို့ပြောတယ်အဲ့ဒီအတွက်ကြောင့်သရူပသရမြင်မြရှိပါသနည်းလို့မေးတယ်ဆိုလို့ရှိရင်ဖြေလို့မရဘူးဒီမေးခွန်းကမှားနေတယ်သရူပသရမြင်မြရှိပါသနည်းဆိုလို့ရှိရင်မရဘူးသရူပသရဆိုလို့ရှိရင်ပုံစံတူတဲ့ဆိုလို့ရှိရင်အလည်းသရူပသရဖြစ်နိုင်တယ်အာလည်းသရူပဖြစ်နိုင်တယ်အေလည်းသရူပသရဖြစ်နိုင်တယ်အော်တဲ့သရူပသရဖြစ်နိုင်တယ်ဒါပေမဲ့အသရူပဆိုလို့ရှိရင်အာဒီတဲ့အသရူပဖြစ်နိုင်တယ်ဖြစ်နိုင်တဲ့အခါရှိတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်သရူပသရအမြင်များရှိပါသနည်းအသရူပသရအမြင်များရှိပါသနည်းဆိုလို့ရှိရင်မေခွန်းကမပြည့်စုံပါဘူးဒီလိုမေးမှပဲမှန်ပါအာဤသရူပသရဆိုလို့ရှိရင်အနဲ့အာပဲအာဒီအချင်းချင်းလို့ပြောတဲ့အတွက်ကြောင့်အပြန်လန်လို့ပြောတဲ့အတွက်ကြောင့်အာဒါဆိုလို့ရှိရင်အာဤသရူပသရဆိုလို့ရှိရင်အနဲ့အာလို့ဖြစ်ရမှာအာဤအသရူပသရဆိုလို့ရှိရင်ကြံတဲ့6လုံးပေါ့နော်အီဥအေအောဒီဟာကိုဒီမေကွန်လေးရေးထားတာကိုနမူနာယူပြီးတော့ကိုယ့်ဟာကိုအဖြေရှာကြည့်ပေါ့နော်ဥရဲ့ဥဤသရူပသရဥဤအသရူပသရဆိုတာကိုယ့်ဟာကိုအပြန်လှန်မေးကြည့်ပေါ့နော်အဲ့တော့ရှေ့မှာလည်းပြောခဲ့ပြီးဆိုတော့ရလိမ့်မယ်ပေါ့နော်အဲ့ဒါကတော့အဲ့ဒီနေ့ကဥစဉ်မြန်ပြောလိုက်တော့ကြံတာလေးတွေပြန်ပြီးတော့ဖြစ်ဆွဲပြီးတော့ပြောတာပေါ့နော်အဲ့တော့မေကွန်ကဒါသရူပနဲ့ပတ်သက်တယ်ဆိုလို့ရှိရင်အာဤသရူပသရကဘာလဲအာဤအသရူပသရဘာလဲလို့ဒီလိုမေးမှပဲမှန်မယ်ပေါ့နော်အဲ့တော့သံဝဏသရမြင်များရှိပါသနည်းအသံဝဏသရမြင်များရှိပါသနည်းလို့မေးလို့ရတယ်ပေါ့နော်အဲ့တော့သံဝဏသရမြင်များရှိပါသနည်းဆိုလို့ရှိရင်အာသူ့လည်းသံဝဏပဲဘာလို့လဲဆိုတော့သူတို့နှစ်ခုကဖြစ်ရဌာနတူတဲ့အတွက်ကြောင့်သူ့ကိုလည်းသံဝဏသရလို့ခေါ်တယ်ဤကိုလည်းသံဝဏသရလို့ခေါ်တယ်
ဥကိုလည်းသဝနာတရလို့ခေါ်တယ်အဲ့တော့ရှေ့6လို့ကိုတော့သဝနာတရလို့ခေါ်တယ်အသဝနာတရတော့သံဖြစ်ရဌာနနှစ်ဌာနစီဖြစ်တာတော့မှန်တယ်ဒါပေမဲ့သူတို့ဟာအတူတကွဖြစ်ရတွေမတူတဲ့အတွက်ကြောင့်သူတို့ကိုတော့အသဝနာလို့ပြောတယ်ဒါဆိုလို့ရှိရင်သဝနာတရမြင်မြရှိပါသနည်းဆိုလို့ရှိရင်ဦးဇင်းတို့က6လုံးလို့ဖြစ်ရမယ်ပေါ့နော်အာအီအီဥလို့အသဝနာတရဆိုလို့ရှိရင်လည်းအဲ့တော့ A အသဝပြု O အသဝပြုလို့ပြောတဲ့အတွက်ကြောင့်ဦးဇင်းတို့ကတကယ်လို့ E အသဝပြုဥအသဝပြုဆိုတဲ့စကားလုံးမရှိပါဘူး A အသဝပြု O အသဝပြုလို့ပြောတဲ့အတွက်ကြောင့်အဲ့ဒီအသဝဆိုတာဒီဘယ်ကလာလဲဆိုလို့ရှိရင်အသဝနာကလာတဲ့အတွက်ကြောင့်အသဝနာတရဒီနှလုံးပဲရှိတယ်ကျွင်း6လို့ဒီသဝနာတရလို့သရူပမှာတော့သဝနာလို့သရူပတရဘယ်လောက်ရှိပါသနည်းအသဝနာတရဘယ်လောက်ရှိပါသနည်းလို့ဒီလိုမျိုးမေးလို့မရဘူးပေါ့နော်အနဲ့ပုံစံတူတဲ့တရအနဲ့ပုံစံမတူတဲ့တရဆိုပြီးတော့ဒီလိုမေးမှပဲမေးခွန်းကမှန်လိမ့်မယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ရှေ့နေ့ကသင်ထားခဲ့တဲ့ဝါဘရောအသရူပနဲ့ဝါသသောဏလုတ်တေတို့ရဲ့အဓိကတွေကိုအချင်းချုပ်လေးလည်းဦးဇင်းတို့မှန်ပြီပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ရှေ့ကိုဦးဇင်းတို့ဆက်သွားအောင်ပေါ့နော်အဲ့တော့ဒီကသရများတဲ့ဒီကသရများဆိုတာဒီကသရများဆိုတာအာအီဥအေအောတဲ့ကိုရင်သူရိယတို့ဖွဲ့မိုင်လေးဖွင့်ပါဦးအဲ့တော့ကိုရင်သူရိယဒီကသရဆိုတာအာအီဥအေအောဆိုတာဒီသရ5လုံးဟာဒီကသရပါလို့ဘယ်သို့ကြောင့်သိရတာလဲအခုရေးပြထားတာဒီကသရများလို့ပြောတယ်ဟမ်အရှင်နေလို့ပါဗျာဟုတ်ပါဗျာအေးအတန်ရှင်နေလို့ပါလို့အတန်ရှိတဲ့အတွက်ကြောင့်ဒီကလို့ခေါ်ပါတယ်ဆိုတာဘယ်သို့စင်အရာသိရတာလဲမသိပါဘူးတန်တိပထမဘိုက်တို့ကကိုရင်တို့ဦးစင်းကမမြင်ရဘူးပေါ့နော်စကရင်ရှက်ထားတာဆိုတော့ကိုရင်ပြောပါဦးမသိပါဘူးလောဘန်တို့သရသရီလောဘန်တို့ဟာသရသရီလောဘန်နောက်သရကြောင့်ရှေ့သရကိုခြေတာလေကိုရင်သူကဒီကသရပါလို့ပြောတဲ့သရတွေဒီပြောတဲ့အင်ဂျီဒီကကိုရင်မှာအင်ဂျီဒီကတဲ့နော်ပထမပိုင်းမှာတို့ကပြောခဲ့တယ်ဒီရသသရမတလုံးတပါ5လုံးသောသရဟာဒီကသရမြည်ပါတယ်လို့ပြောလိုက်တယ်အဲ့ဒီအတွက်ကြောင့်အဲ့တော့အင်ဂျီဒီကသို့အရာအင်ဂျီဒီကသို့အရာဒီသရ5လုံးဟာဒီကသရတို့သိရတာနော်အဲ့တော့အင်ဂျီဒီကသို့အရာဒီကသရတို့သိရတာဦးဇင်းတို့ခေါ်ချင်တဲ့အတိုင်းခေါ်ရတာမဟုတ်ဘူးအခုမှသိတာမဟုတ်ဘူးဒီလိုမျိုးဒီသို့ရောက်လို့ရှိရင်ဒီကလို့ခေါ်လို့ရအောင်ရှေ့မှာတဲ့ကနေပြီးတော့နာမည်ပေးခဲ့တာအဲ့တော့နာမည်ပေးတာဒီသဘောအတွက်ပဲနာမည်ပေးခဲ့တာတနေရာကြောက်လို့ရှိရင်ဒီတိုင်းခေါ်မှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီလိုမျိုးသိရအောင်နာမည်မှတ်ခဲ့တဲ့သို့ကိုသူအဲ့ဒီသို့အရာနာမည်မှတ်လိုက်လို့သိရတယ်အဲ့လိုနာမည်မှတ်တဲ့သို့ကိုသင်ညာသို့လို့ပြောတယ်အဲ့တော့အင်ဂျီဒီကာသို့ဟာတကယ်လို့သာနာမည်ပေးတဲ့အမျိုးအစားဖြစ်တဲ့အတွက်ကြောင့်အဲ့ဒီသို့မျိုးကိုသင်ညာသို့လို့ခေါ်တယ်အဲ့တော့ဒါဆိုလို့ရှိရင်ဒီနေရာမှာသင်ညာသို့ဆိုတဲ့စကားလုံးလေးကိုမှန်ခက်လိုက်ပေါ့နော်ဘာကြောင့်သင်ညာသို့လို့ပြောတယ်ဆိုလို့ရှိရင်နာမည်ပေးတဲ့အတွက်ကြောင့်သင်ညာသို့လို့ပြောတယ်ပေါ့နော်အဲ့တော့ကိုရင်သူရိယတို့မိုင်လေးပြန်ပေးလိုက်ပါဦးနော်အဲ့တော့သူတို့တုတ်တယ်မသိသေးတာပါဗျာအခုမှစတက်တာမလို့ရှေ့ကတော့တပည့်တော် download ဆွဲပြီးပြတာလဲတခွေပဲပြနေတော့သူသိမသိရတယ်ကိုရင်လေးတွေကဦးစင်းကသူတို့အားကိုပြီးတော့မေးမှမလို့အဲ့ကြောင့်မလို့ဟာရတယ်မသိတဲ့ဟိုအမြတ်မဖြစ်ဘူးเนาะရတယ်ဟုတ်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒါဒီကသရဆိုတာရှေ့တို့ကပထမပိုင်းမှာတို့ကဒီကလို့အမည်မှတ်ခဲ့တဲ့အတွက်ကြောင့်သိရတယ်လို့ဦးဇင်းတို့သိရပြီပေါ့နော်အဲ့ဒီကလို့အမည်မှတ်ခဲ့တဲ့သုတ်ကိုလည်းဒီလိုနာမည်မှတ်တဲ့အတွက်ကြောင့်သင်ညာသုတ်လို့ခေါ်တယ်ဆိုတာဦးဇင်းတို့တခါတည်းမှတ်လိုက်ပါပေါ့နော်အဲ့တော့ဦးဇင်းဒီထဲမှာဂွင်းဆံခွင်းမလေး5လုံးထဲမှာဂွင်းဆံခွင်းမဲ A နဲ့ O နဲ့ကိုဂွင်းဆံခွင်းမလေးပေးထားတယ်ပေါ့နော်အဲ့ဒါတွေကအကြောင်းရှိတယ်ပေါ့နော်ဦးဇင်းတို့5လုံးရှိပေမဲ့ဦးဇင်းတို့ဟိုအတွဲနဲ့သာတွဲပါဆိုတာဒီအဲ့ဒီထက်ကဘလို့တွဲခိုင်းပါလဲဆိုလို့ရှိရင်ရသသရကဦးဇင်းတို့ဘယ်နှလုံးရှိခဲ့လဲဆိုလို့ရှိရင်3လုံးရှိခဲ့တယ်ပေါ့နော်အဣဥဆိုတဲ့အတန်တူရောရတဲ့သူတို့3လုံးကိုလဟုမတ်တာတရောရသတို့အရာရသအမိမှတ်တယ်လို့ပြောခဲ့ပြီးပြီပေါ့နော်
အဲ့တော့အဤဥနဲ့အခုကိုအတွဲနှင်သာတွဲပါဆိုတာဒီဘလို့တွဲမှာလဲဆိုလို့ရှင်အဲ့ဒီရတ္တသရုပ်ကိုသူ့ဒီကနဲ့သူတွဲပါဆိုလို့ရှင်အကိုအာဒီကနဲ့တွဲမယ်ဤကိုဤဒီကနဲ့တွဲမယ်ဥကိုဥဒီကနဲ့တွဲမယ်ပေါ့နော်ကိုဒါကအခရာပြောင်းလဲမှာဖြစ်တဲ့အတွက်ကြောင့်အကိုဒီကပြုတ်ချင်တယ်ဆိုပြီးတော့ဤဒီကပြုတ်ဆိုပြီးတော့မရပါဘူးအကိုပြုတ်နိုင်တဲ့ပြောင်းနိုင်တဲ့အခွင့်ဒီဘာကိုပဲပြောင်းလို့ရမလဲဆိုလို့ရှင်ဦးဇင်းတို့ကဒီအာကိုပဲပြောင်းလို့ရတယ်အကိုဆိုလို့ရှိရင်ဦးဇင်းတို့ကအာပဲပြောင်းလို့ရမယ်ပေါ့နော်ဟိုဤပြောင်းချင်ပါတယ်ဆိုပြီးတော့ပြောင်းလို့မရဘူးဤကိုလည်းဦးဇင်းတို့ကဟိုဒီကအဖြစ်ပြောင်းလဲပြပါဆိုလို့ရှိရင်ဤကိုပဲပြောင်းလို့ရတယ်ဤကိုအာပြောင်းပါဆိုပြီးတော့ဒီလိုမျိုးစီကံမရှိဘူးပေါ့နော်အဲ့တော့စီကံတကြပဲပြောင်းလို့ရတယ်ပေါ့နော်အဲ့တော့အာကိုအာဒီကပြောင်းပြပါဆိုလို့ရှိရင်အာဒီကအနေနဲ့ပြောင်းလို့ရတယ်ပေါ့နော်ဤကိုဒီကအဖြစ်ပြောင်းလဲပြပါဒီကအသွင်နဲ့ရေးပြပါဤရဲ့ဒီကပုံစံနဲ့ရေးပြပါဆိုလို့ရှိရင်ဤလို့ပြောရမှာပါဥကိုပြောင်းလဲနိုင်တဲ့ဒီကအဖြစ်ရေးပြပါဆိုလို့ရှိရင်ဥလို့ပဲရေးရမှာပါအဲ့တော့ဒါဆိုလို့ရှိရင်ဒီက၅လုံးရှိပေမဲ့ရတ္တကနေပြီးတော့ပြောင်းလဲနိုင်တာဒီဘယ်လောက်ပဲရှိတယ်ဆိုလို့ရှိရင်၃လုံးပဲရှိတယ်အဲ့ဒီအတွက်ကြောင့်အပေါ်မှာဦးစင်းက A နဲ့ on နဲ့ကိုခွင်းဆံခွင်မနေလှုပ်ထားတာဒီဒီကသရ၅လုံးရှိပေမဲ့အခုဦးစင်းတို့ရှေ့ကိုသွားမဲ့အခန်းမှာတော့သုံးမှာတော့ဒီအသုံးလုံးကိုပဲအသုံးပြုမှာဘာကြောင့်သုံးလုံးကိုပဲအသုံးပြုတယ်လဲဆိုလို့ရှိရင်သူ့အတွဲနဲ့သူတွဲရမှာဖြစ်တဲ့အတွက်ကြောင့်အာကိုကြတော့အကနေပြီးတော့ပြောင်းလဲနိုင်တယ်ဤကိုကြတော့ဤကနေပြီးတော့ပြောင်းလဲနိုင်တယ်ဥကိုကြတော့ဥကနေပြီးတော့ပြောင်းလဲနိုင်တဲ့အတွက်ကြောင့်ဦးဇင်းတို့ကဒီကသရ၅လုံးရှိတဲ့အနဲ့၃လုံးကိုပဲအသုံးပြုမယ်လို့ဦးဇင်းတို့မှတ်ပေါ့နော်အဲ့တော့အကိုပြောင်းမယ်ဆိုရင်အာပဲပြောင်းလို့ရတယ်ဤဥပြောင်းလို့မရပါဘူး AO ကတော့စဉ်းစားတရားတောင်မလိုဘူးပေါ့နော်အဲ့ဒီဒီကနှလုံးကပြောင်းလဲလောက်ရတဲ့ဒီကထဲမှာမပါသေးဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင် E ကို R A ကိုE ကို R တို့ A တို့ O တို့တခြားဒီကအဖြစ်ပြောင်းလဲလို့မရပါဘူး E ကိုပြောင်းလဲမယ်ဆိုလို့ရှိရင်ဦးဇင်းတို့ကပြောင်းလဲလို့ရတာဒီ E ပဲပြောင်းလဲလို့ရတယ်လို့ဒီလိုပဲမှတ်အောင်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီသဘောလေးကိုမှတ်ထားပါနော်မှတ်ရမှာဒီ R ကိုပြောင်းလဲနိုင်တာဒီ R ဖြစ်ပြောင်းလဲနိုင်တယ် E ကိုပြောင်းလဲနိုင်တာဒီ E အဖြစ်ပြောင်းလဲနိုင်တယ်လို့ဦးဇင်းတို့ဒီအတိုင်းမှတ်အောင်ပေါ့နော်အဲ့တော့ကိုရင်သူရိယာဒီစကလုံးကိုတွေ့ဘူးလားကိုရင်ဘယ်မှာတွေ့ဘူးတော့မေတ္တာတော့ပါဗျာဟောမေတ္တာတော့ပါဟုတ်ကိုရင်မိုင်လေးပြန်ပေးလိုက်တာနော်အဲ့တော့တွေ့ဘူးတဲ့စကလုံးကိုပဲဟိုယူလိုက်တာပေါ့နော်အဲ့တော့ဒီမှာတို့ကလည်းဦးဇင်းမေတ္တာတော့ကိုကြည့်တော့ရတယ်ပုတ်ဖြတ်ခဲ့ပါဆိုတော့ဒီပုတ်လေးကိုဖြတ်လာခဲ့တယ်ပေါ့နော်ဖြတ်လာကြတယ်ပေါ့နော်အဲ့တော့ယံမိစေဝါနုယုဆန်တော်လေတကယ်တမ်းကဦးဇင်းတို့ဒီနေရာမှာအသုံးပြုမှာဒီစေဝါနုယုဆန်တော်ဆိုရင်ရတယ်ပေါ့နော်ဒါပေမဲ့ယံမိလေးကိုပါတွဲပြီးတော့မြင်အောင်ဘယ်ဟာဆိုတာသိအောင်မလို့ဦးဇင်းဒါလေးပါယံမိတွေပါဟိုဟာဖြစ်တာပေါ့နော်အဲ့တော့ယံမိစေဝါနုယုဆန်တော်ဒါကိုပုတ်ယံမိကိုဖြုတ်ထားလဲရရပေါ့နော်အဲ့တော့ဆိုလို့ကောင်းအောင်ဆိုနေကြတိုင်းကိုကထက်ထားတာပေါ့နော်ကိုရင်သူတွေကမိုင်းလေးပြန်ပေးထားလိုက်အောင်နော်မြုပ်လုပ်ထားလိုက်အောင်ပေါ့နော်အဲ့တော့ယံမိစေဝါနုယုဇံတော်ကိုပုတ်ဖြတ်တော့ဘလို့ပုတ်ဖြတ်လဲဆိုလို့ရှိရင်ယံမိစေဝအနုယုဇံတော်လို့ပုတ်ဖြတ်တယ်ဟာဝမာတို့ကမူလမှာရှိတော့အာနဲ့ရှိတာမဟုတ်ဘူးလားအာနုယုဇံတော်လို့ပုတ်ဖြတ်ပါလားလို့ပြောတယ်ရှိတယ်အဲ့လိုဖြတ်လို့မရပါဘူးအာနုယုဇံတော်ဆိုလို့ရှိရင်ဒိဗ္ဗေကဆိုလိုရင်းဒိဗ္ဗေမရှိတော့ပါဘူးမရတော့ပါဘူးအဲ့တော့မေတ္တာတို့အနက်မှာလည်းဘယ်လိုပေးထားလဲဆိုလို့ရှိရင်ပုတ်ပြအနက်ပေးတဲ့ထက်မှာအနုယုဇံတော်ပဲဒီမေတ္တာတို့ကိုစွဲစွဲမြဲမြဲအားထုတ်တော်သူသည်လို့ပဲမှန်အနက်ပေးထားတာပေါ့နော်ယံမိစေဝါကိုလည်းစေဝါကိုလည်းတကယ်ကစေဝါလေးပဲဦးဇင်းတို့ယူမယ်ဆိုလို့ရှိရင်စေဝါကသံလင်းဆိုတဲ့အဓိပ္ပာယ်ကိုရတယ်ပေါ့နော်အဲ့တော့စေဝါကလည်းအဓိပ္ပာယ်ရှိပြီးသားအနုယုဇံတော်ကလည်းသူ့အဓိပ္ပာယ်နဲ့သူရှိပြီးသားအဲ့ဒီအတွက်ကြောင့်အာနုယုဇံတော်ဆိုပြီးတော့အာနဲ့မဖြတ်ပါဘူးအာနဲ့ပဲဖြတ်တယ်ပေါ့နော်စေဝအနုယုဇံတော်လို့ပဲဖြတ်ရမယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီမေတ္တာသုတ်ကိုဦးဇင်းပေးလိုက်တဲ့အခြေတို့ကဦးဇင်းကတရတရီလောပန်သုတ်လောက်ပဲနဲ့သက်ဆိုင်တာကိုရှာခဲ့တဲ့အခြေတို့ကဒီသုတ်ကိုကြည့်တဲ့အချိန်မှာဟာအာလို့ဖြတ်ရမယ်လို့ထင်ခဲ့တဲ့ဥစ္စာကအဲ့လိုမဟုတ်ဘူးဆိုတာသိရောပေါ့နော်အဲ့ဒီမေတ္တာသုတ်ထဲမှာလည်းယံမိစေဝအဲ့ဒါကိုမေတ္တာသုတ်၌အကျဉ်မေတ္တာသုတ်ပေး၌သာလျင်အနုယုဇံတော်အဖန်လဲအာထုတ်သောပုဂ္ဂိုလ်သည်လို့ဒီလိုပဲပေးတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်
ဒါဆိုလို့ရှိရင်စေဝါကလည်းအဓိပ္ပာယ်ရှိတယ်အနုယုဇံတို့ကလည်းအဓိပ္ပာယ်ရှိတဲ့အတွက်ကြောင့်ဒီတိုင်းပဲပုတ်ဖြတ်ရမှာပါအဲ့တော့ပုတ်ဖြတ်ပြီဆိုလို့ရှိရင်အဲ့တော့ဦးဇင်းတို့သရခွဲတာသရနဲ့ပြီးတဲ့ခွဲတာဒီလိုအပ်တဲ့နေရာမှာခွဲမယ်လို့ပြောတဲ့အတွက်ကြောင့်ဦးဇင်းတို့ကဝါလေးကိုပဲခွဲမယ်ပေါ့အဲ့တော့ဝါကိုခွဲမယ်ဆိုလို့ရှိရင်ဝါနဲ့ဝါပြီးနဲ့အာသရာရမှာပေါ့နော်ဒါတွေကတွေ့လာပြီးသားပေါ့နော်ရှေ့ကတွေ့လာပြီးသားအဲ့တော့ဝါနဲ့အာနဲ့ကိုပဲခွဲမယ်အဲ့လိုခွဲလိုက်တာကိုသင်္ကေတနဲ့ရေးမယ်ဆိုလို့ရှိရင်စေဝခွဲလိုက်တဲ့အာသရာလေးဒါကအနုယုဇံတော်ကအလေးဒီလိုမျိုးလေးသင်္ကေတလေးနဲ့ရေးလိုက်တယ်ပေါ့နော်စေဝအနုယုဇံတော်အဲ့ဒီသရနှလုံးရှိပြီဆိုလို့ရှိရင်အဲ့တော့သရနှလုံးရှိနေပြီကိုသိန်းနိုင်ဟိုသင်္นานသူသင်္นานသားထဲကတစ်ယောက်လောက်ခေါ်ပေးပါဦးကိုသိန်းနိုင်ဖြည့်ပေးနေတဲ့သူလက်ထောင်မိုက်ကရိုဖုန်းလေးဖွင့်ပြီးဒါလိုက်ပြောပေးပါရှောက်ပေးပါဒါမှမဟုတ်လို့ရှိရင်နာမည်ခေါ်ပေးရမလားနာမည်ခေါ်လို့ရှိရင်တော့ဟိုကြားတဲ့လူနာမည်ဖြည့်ပေးရမှာနော်တော့ချောအိအောင်ဖြည့်ပေးနိုင်ပါသလားခင်ဗျတော့ချောအိအောင်မိုက်ကလေးဖွင့်ပေးပါဦးစင်းဖျားမမြင်ရပါဘူးခင်ဗျာပေါ်ပါတယ်ဖေရပေါ်ပါတယ်ဖေရတမိုင်းမြင်ပြီနော်တမိုင်းမြင်ပါတယ်ဖေရဒီမှာစေဝဝရဲ့နောက်မှာဦးဇင်းတို့အာသရနှလုံးရှိတယ်အာသရနှလုံးရှိတယ်အာသရလေးဥမာပုတ်ထီးလေးရေးထားတာဒီအာသရနှလုံးပဲဒါပေမဲ့အဲ့ဒီအာသရနှလုံးတက်ကဦးဇင်းတို့တစ်လုံးပဲယူချင်တယ်အဲ့တော့တစ်လုံးပဲယူချင်တယ်ဆိုလို့ရှိရင်ဘယ်ရှေ့နဲ့နောက်နဲ့လို့ပဲမှတ်အောင်ပေါ့နော်ရှေ့ကအာရယ်နောက်ကအာရယ်လို့နှလုံးရှိတယ်ရှေ့ကပြမဗျာရှေ့အာနဲ့နောက်အာနဲ့ရှိတယ်အဲ့ဒီနှလုံးထဲကဘယ်အာကိုဦးဇင်းတို့ခြံပြီးတော့ဘယ်အာကိုခြေမလဲဘယ်အာကိုခြံပြီးတော့ဘယ်အာတစ်လုံးပဲယူမယ်တစ်လုံးပဲယူပဲဒီမေကွန်းပြင်းနောက်ထပ်မေကွန်းတစ်ခုထပ်လာမှာဓမ္မကြီးဖြေတဲ့ပုံမှာမူတည်ပြီးတော့သူကအနုရုံဇံတော်ဆိုတော့နောက်ကခြေရမယ်လားလို့တပည့်တော်ထင်တာကတော့နောက်ကအောက်ကိုခြေရမလားမသိဘူးဗျာဟုတ်ရတယ်ဓမ္မကြီးဟိုထင်းသလိုဖြေတယ်အဲ့ဒီဟာကိုဦးဇင်းကဒါအမှန်ပြင်ပေးမှလေဓမ္မကြီးဟုတ်တပည့်တော်ကအနောက်လို့ထင်ပါတယ်ဖေအနောက်လို့ထင်တယ်ဆိုလို့ရှိရင်နောက်သရကိုခြေတဲ့စီကန်းကဘယ်သို့လဲဆိုလို့ရှိရင်ဝါပရောအသရူပဟုတ်တယ်နော်ဓမ္မကြီးနောက်သရကိုခြေမယ်ဆိုလို့ရှိရင်ခြေနိုင်တဲ့အရန်ကာရောခြေလို့မရဘူးလေဦးဇင်းတို့နီးပေးထားတဲ့နီးဥပဒေသားတွေရှိတယ်လေဦးဇင်းတို့အခုဆိုလို့ရှိရင်လေးသို့ပြီးခဲ့တင်မဝါပရောအသရူပဆိုတော့ဝါပရောအသရူပသူခြေတယ်ဆိုလို့ရှိရင်ရုပ်သွင်မတူရဘူးလို့ပြောထားရတယ်အဲ့တော့အာနဲ့အာဒီရုပ်သွင်တူနေတဲ့အတွက်ကြောင့်နောက်သရကိုခြေတာဒီမဖြစ်နိုင်ဘူးဖြေလို့မရဘူးတင်မဗျာတင်မအဲ့တော့ဗာခြေမဲ့ခြေရှေ့ကိုပဲခြေရမှာရှေ့ကိုခြေရောစီကန်းညီလားဆိုတော့ तू ကရှေ့ကိုခြေတဲ့ဥပဒေသားကသရသရီလောပံနောက်သရကြောင့်ရှေ့သရကိုခြေ तू ကရိုးရိုးရှင်းရှင်းလေးပဲနောက်မှာသရရှိမယ်ရှေ့မှာသရရှိမယ်ဆိုရင်ခြေလို့ရပြီနောက်ကိုခြေမယ်ဆိုလို့ရှိရင် तू ကစီကန်းတစ်ခုထပ်တိုးသွားပြီအဲ့ဒီတော့ကလည်းဦးဇင်းထူးခြားချက်ဆိုပြီးတော့ဒီအောက်လေးမှာဒီနားလေးမှာဦးဇင်းစလိုက်လေးမှာဦးဇင်းအဲ့ဒီဟာလေးကိုမှတ်ခဲ့သေးတယ်ဗောနော်သရသရီလောပံမှာတော့ဘာမှမဟုတ်ပါဘူးဝါပရောအသရူပသို့မှာဆိုလို့ရှိရင်တော့လို့ရုပ်သင်မတူတာလေးကိုတော့ထပ်စဉ်းစားရမယ်ဆိုတဲ့သဘောလေးကိုဒီစလိုက်ရဲ့ဒီနားလေးမှာပါတယ်ထင်တယ်ဦးဇင်းရေးပေးထားတာနော်အဲ့တော့ဝါပရောအသရူပရုပ်သင်မတူရမယ်ပေါ့နော်နောက်သရကိုခြေမယ်ဆိုလို့ရှိရင်စီကန်းတစ်ခုကရုပ်သင်မတူရဘူးလို့ပြောတဲ့အတွက်ကြောင့်ဒါဒီနှလုံးထဲမှာခြံမယ်ဆိုလို့ရှိရင်နောက်ကိုပဲခြံရမှာဘာလို့လဲဆိုလို့ရှိရင်ရှေ့ကိုခြေတဲ့အခြေကြလို့ရှိရင်သူ့ရဲ့စီကန်းကသရဖြစ်ဖို့ပဲရေးကြည့်တယ်နောက်ကိုခြေမယ်ဆိုလို့ရှိရင်ရုပ်သွင်မတူရဘူးလို့ပြောတော့ဒီမှာရုပ်သွင်တူနေတဲ့အတွက်ကြောင့်ရှေ့ကနေပြီးတော့နောက်ကိုမခြေနိုင်ဘူးဦးဇင်းတို့ခြေရမှာဒီဟာကိုပဲခြေရမှာဒီအလေးကိုပဲခြေရမှာဒါဆိုလို့ရှိရင်ခြေရမှာပေါ့နော်ရှေ့အကိုခြေရမယ်နောက်အကိုခြံရမယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီမိုင်းလေးပိတ်လိုက်ပါတော့ရပါပြီတင်ပါဗျာတင်ပါဒါဆိုလို့ရှိရင်ဦးဇင်းတို့သဘောပေါက်သွားပြီပေါ့နော်ကိုခြေခြင်းတဲ့အတိုင်းခြေလို့မရဘူးစီကန်းကိုစဉ်းစားရမယ်သတ်မှတ်ထားတဲ့စီကန်းကဘာလဲပေါ့နော်အဓိကတော့သုတ်စင်ဆိုတာစီကန်းပါပဲသူသတ်မှတ်ထားတဲ့စီကန်းရှေ့သရကိုခြေခြင်းတယ်ဆိုလို့ရှိရင်ခြေလို့ရလားသရတရီလောပံနောက်သရကြောင့်ရှေ့သရကိုခြေဒါဆိုလို့ရှိရင်ခြေလို့ရတယ်သူစီကန်းကရိုးရိုးရှင်းရှင်းလေးပဲသရကြောင့်
ရှေ့သရကိုခြေတယ်ဆိုတော့အဲ့ဒီစီကံနဲ့ညီတယ်ဝါပရောအသရူပါရဲ့စီကံအရာနောက်သရကိုခြေခြင်းလို့ကြီးလိုက်တဲ့အခါမှာတော့ခြေလို့မရဘူးရုပ်သွင်းမတူတော့လို့ပြောတော့အခုကရုပ်သွင်းတူးနေတော့အဲ့ဒီလှုပ်ကိုစဉ်းစားလို့မရတော့ပါဘူးဒီသဘောတိုင်းပဲဦးဇင်းတို့ကရုပ်တွဲတဲ့အခါမှာကိုကလှုပ်ချင်တဲ့အဟာတိုင်းကိုအဲ့ဒီလှုပ်ရဲ့အဓိပ္ပာယ်ကိုသိနေဖို့လိုတယ်ပေါ့နော်အဲ့တော့အဲ့ဒီအတွက်ကြောင့်လဲဦးဇင်းကထူးတဲ့သုတ်ဆိုလို့ရှိရင်ရုပ်တရုပ်မှာထူးတဲ့သုတ်ဆိုလို့ရှိရင်အမြဲတမ်းဒီ slide ထဲမှာဦးဇင်းထက်ရေးထားတာပေါ့နော်ဒီသုတ်ကဘာလို့တာပါလဲဆိုတာကိုအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒါဆိုလို့ရှိရင်ရှေ့သရကိုချိန်မှာဘယ်သုတ်နဲ့ချိန်မလဲဆိုတာကိုအာသရနှလုံးတွင်နီလန်းကြဘယ်သရကိုချိန်ရမလဲဆိုတာဦးဇင်းတို့သိရောပေါ့နော်အဲ့တော့နီလန်းကြချိန်မယ်ဆိုလို့ရှိရင်ရှေ့သရကိုပဲချိန်ရမှာပေါ့နော်နောက်သရကိုချိန်လို့မရဘူးနောက်သရကိုချိန်ခြင်းလဲဆိုလို့ရှိရင်ရုပ်သွင်းမတူမှချိန်လို့ရတဲ့အတွက်ကြောင့်အဲ့တော့နောက်အာသရကြောင့်ရှေ့အာသရကိုချိန်မယ်အဲ့တော့ဒါကတော့အဘယ်သုတ်လဲဆိုတာရှင်းပါတယ်သရသရိလောပံသုတ်အရာနောက်အာသရကြောင့်ရှေ့အာသရကိုခြေလို့ဒီလိုပြောလိုက်ရင်ဦးဇင်းတို့စေဝအနုယောဇံတော်လို့ပဲကြံပြီးအဲ့တော့ဝါနဲ့အာနဲ့ကိုပေါင်းတယ်ဆိုလို့ရှိရင်ဦးဇင်းတို့ကပေါင်းလို့မရသေးဘူးဘာလို့လဲဆိုလို့ရှိရင်ဦးဇင်းတို့လိုချင်တာရေးချလေးလိုချင်တယ်အခုတည်းဆိုလို့ရှိရင်အပဲဖြစ်နေသေးတယ်အဲ့တော့ဒါဆိုလို့ရှိရင်စီကံတစ်ခုဦးဇင်းတို့ဒီစီကံကအကိုအာလို့တဲ့စီကံဥပဒေသမသိရသေးပါဘူးအကိုဘာနဲ့လုံးမှာလဲပေါ့အဲ့တော့အဲ့ဒါမှကြတော့အဲ့ဒီအကိုအစကပြောပြီးပြီအကိုပြောင်းလဲနိုင်တာဒီဘာပြောင်းလဲနိုင်လဲဆိုလို့ရှိရင်အာဒီကအဖြစ်ပြောင်းလဲနိုင်တယ်လို့ပြောတယ်ပေါ့နော်အဲ့တော့အာဒီကအဖြစ်ပြောင်းလဲနိုင်တယ်သူ့ရဲ့သတ်မှတ်ထားတဲ့ဤဥပဒေသကဘာလဲနာမည်ကဘာလဲဆိုလို့ရှိရင်အဲ့ဒီအကိုအာဒီကပြုတ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီဒီဂန်ဆိုတဲ့သုတ်ပေါ့နော်အဲ့ဒီဒီဂန်ဆိုတဲ့သုတ်ကသူ့ရဲ့ဥပဒေသပြည့်စုံကတော့ဘာလဲဆိုလို့ရှိရင်ရှေ့သရကြည်ပြီးတော့နောက်သရကိုဒီကပြူလို့ပြောတယ်ရှေ့သရကြည်ပြီးတော့နောက်သရကိုဒီကပြူတယ်သူ့ရဲ့ဥပဒေသရဲ့နာမည်ကဘာလဲဆိုလို့ရှိရင်ဒီဂန်ပဲသူ့ရဲ့သုတ်ကအဲ့ဒီရဲ့ဆိုလိုရင်းကရှေ့သရကြည်ပြီးတော့နောက်သရကိုဒီကပြူလို့ပြောတယ်အဲ့တော့ဒါဆိုလို့ရှိရင်ဒီကပြူလို့ပြောတဲ့အတွက်ကြောင့်ဒီကငါလုံးရှိပေမဲ့ဒီသုတ်ရဒီကပြုတ်နိုင်တာဒီကိုတွဲနဲ့သာကိုတွဲပါလို့ပြောတဲ့အတွက်ကြောင့်ဒီကပြုတ်ပါဆိုဒီကပြုတ်လို့ရတဲ့ဟာဒီသရဒီဘယ်နှလုံးပဲရှိမလဲဆိုလို့ရှိရင်သုံးလုံးပဲရှိတော့မှာပါအာကိုအာဒီကပြုတ်နိုင်တယ်ဤကိုဤဒီကပြုတ်နိုင်တယ်ဥကိုဥဒီကပြုတ်နိုင်တယ်အဲ့တော့ဒီမှာတော့ဦးဇင်းတို့ကမူရင်းလက်ရှိရှိထားတာအရှိတယ်အဲ့ဒါကိုပြောင်းလဲနိုင်တာဒီဘာပဲပြောင်းလဲနိုင်လဲဆိုလို့ရှိရင်အာပြောင်းလဲနိုင်တယ်အဲ့ဒီအတွက်ကြောင့်အကိုဒီကံသုတ်အရာအကိုအာဒီကပြုလို့ဒီလိုလုပ်ရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ရှေ့သရကြည်ပြီးတော့အဲ့တော့ဥပဒေသတစ်ခုတိုးလာပြီပေါ့နော်အကိုအာအဖြစ်လိုချင်တော့ဘာနဲ့လုပ်မလဲဆိုလို့ရှိရင်ဒီကံသုတ်အရာဦးဇင်းတို့လုပ်ရမှာပါအဲ့တော့ဒီနေရာလေးမှာဦးဇင်းအပြာလေးနဲ့လှုပ်ထားပါနော်ဒီကပြုဆိုတာဒီကမူလရှိတာဒီငါးလုံးရှိပေမဲ့ဒီကပြုတ်နိုင်တာဒီသုတ်အရာအလုံးချမှာဒီသုံးခုပဲအာဒီကရဲ့ဤဒီကရဲ့ဥဒီကရဲ့လို့သူ့အတွဲလေးနဲ့ပဲသူပြုတ်ရတဲ့အတွက်ကြောင့်လို့ဒီလိုမှတ်ထားခဲ့ပါတော့အဲ့တော့ဒါဒီကပြုတ်လိုက်ပြီဆိုလို့ရှိရင်ဦးဇင်းတို့ကဒီအာဖြစ်ဖို့အတွက်လိုချင်တဲ့ဒီအာကနေပြီးတော့ဘာဖြစ်သွားပြီလဲဆိုလို့ရှိရင်အာဖြစ်သွားပြီအဲ့တော့အာကိုအာပြောင်းတာဒီဘာနဲ့ပဲပြောင်းလဲဆိုလို့ရှိရင်သူ့ရဲ့ဥပဒေသသုတ်ကဘာလဲဆိုလို့ရှိရင်ဒီကံသုတ်ပေါ့နော်ဒီကံသုတ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်အာဖြစ်သွားပြီဆိုလို့ရှိရင်ပြန်ပြီးတော့ကတ်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီဝကိုအာလို့ကတ်လိုက်တယ်ဆိုလို့ရှိရင်ဝါဖြစ်ပြီးတော့စေဝါနုယုဇံတော်ဆိုပြီးတော့ဖြစ်သွားပြီအဲ့တော့ဒီရုပ်မှာဦးဇင်းတို့ထူးခြားချက်ဥပဒေသတစ်ခုကဘာပဲလဲဆိုလို့ရှိရင်မူလကဒီအာလေးကနေပြီးတော့အာဖြစ်ပြောင်းလဲတာဒီအဲ့ဒါလေးပဲထူလာတာအဲ့ဒါဒီဘာလို့လဲဆိုလို့ရှိရင်ဒီကံလို့ပဲเนาะဒီကံလို့ပဲအဲ့တော့ဒီတစ်ခုကိုပဲမှတ်เสียလို့တယ်ကျန်တဲ့ဥစ္စာကိုဘာမှမှတ်เสียမလို့ပါဘူးအဲ့တော့ဒါကိုဦးဇင်းတို့ကအချင်းချုပ်ပြန်ကြည့်အောင်ယံမိစေဝနုယုဇံတော်ဒါကိုပုတ်ပြတယ်ဆိုလို့ရှိရင်စေဝအနုယုဇံတော်လို့ပုတ်ပြမယ်ဒါကိုစနစ်တကျဆိုရကြဆိုပါဆိုလို့ရှိရင်စေဝနုယုဇံတော်ကိုစေဝအနုယုဇံတော်ဟုပုတ်ဖြတ်လို့ဒီလိုဆိုရမှာပါဒီနောင်လဲဒီတိုင်းပဲပေါ့နော်အသေးစိတ်မရေးပြတော့ဒီတိုင်းဖြတ်ထားပြီးပြီဆိုတာနဲ့ဆိုရကြဘယ်လိုဆိုမှလဲဆိုလို့ရှိရင်စေဝနုယုဇံတော်ကိုစေဝအနုယုဇံတော်ဟုပုတ်ဖြတ်လို့ဆိုမယ်နောက်ဦးဇင်းတို့ကသရနဲ့ပြီးနဲ့ခွဲတာဒီလိုအပ်တဲ့နေရာလေးပဲခွဲမှာဖြစ်တဲ့အတွက်ကြောင့်
ဒီဝါကိုပဲလိုအပ်တဲ့အတွက်ကြောင့်အဲ့တော့အာသရမှာဝါပြီးကိုခွင်းရတယ်ဒါကိုလည်းဦးဇင်းတို့ကဆိုရုပ်ကြဆိုလို့ရှိရင်ပုဗ္ဗမတောထိတမန္တရံသရေဏဝိယောစေဟူသောတို့ဖြင့်အာသရမှာဝါပြီးကိုခွင်း၍ရှေ့ဟူသောအောက်၌အစင်မပြတ်တည်၍ထားအနေထားကအစင်တန်းကဘယ်လိုဖြစ်သွားရလဲဆိုလို့ရှိရင်ဒီပုံစံအဲ့ဒီအခါမှာမှဦးဇင်းတို့ကမလိုတဲ့ရှေ့အာသရကိုခြေရမှာပေါ့နော်အဲ့တော့ခြေတဲ့အခါမှာဒီတိုင်းရှေ့အားကိုခြေလို့ပြောလိုက်တာနဲ့ဦးဇင်းတို့ကသုတ်စင်ကိုတန်းပြီးတော့တတိယတော်မှာပေါ့နော်အခုမှ9သုတ်လောက်ပဲရှိသေးတယ်အဲ့တော့သရတရေလောပံသုတ်ဖြင့်နောင်အာသရကြောင့်ရှေ့အာသရကိုခြေလို့ဒီလိုဆိုရမှာပေါ့နော်အဲ့ဒါပြီးဆိုလို့ရှိရင်ဦးဇင်းတို့ကလိုချင်တဲ့မူလမှာရှိတဲ့အာဖြစ်ဖို့အတွက်ဒီအလေးကိုအာပြုရမှာပေါ့နော်အဲ့တော့သူ့ကိုတော့ဒီနောက်အကိုအာဒီကပြုဆိုတော့အစကပြောခဲ့ပြီးပြီသုတ်စင်နာမည်လေးကဘာလဲဆိုလို့ရှိရင်ဒီကံဆိုတဲ့သုံးတဲ့အဲ့တော့ဒီကံဟူသောသုတ်ဖြင့်ရှေ့အာသရကျေပြီးတော့နောက်အာသရကိုအာဒီကပြုဒီဆိုရုပ်လေးတော့မှတ်ရမှာပေါ့နော်အသစ်ဖြစ်သွားပြီဆိုတော့ဒီကံဟူသောသုတ်ဖြင့်ရှေ့အာသရကျေပြီးတော့နောက်အာသရဘာလို့လဲဆိုတော့နောက်အာသရပြောတယ်ဒီအာသရကိုခြေပြီးတော့ဒီအာသရကိုနောက်မှာကြံတဲ့အာသရကိုရှေ့အာသရခြေပြီးတော့နောက်အာသရကိုအာဒီကပြုလို့ဒီလိုဆိုရမှာပေါ့နော်အဲ့တော့ဒါပြီးပြီဆိုလို့ရှိရင်တော့ဝါကိုအာသုကဆိုလို့ရှိရင်ဒီလိုမျိုးမြင်ပြီးဆိုတာနဲ့ဆိုရုပ်ကနေပရံရုပ်တေဟူသောတို့ဖြင့်သရကင်းသောဝပြီးကိုနောက်အာသုကစေဝါနုယိုဇံတော်ကပြီးအဲ့တော့ရုပ်တွေ့တဲ့အခါမှာယံမိကိုဦးဇင်းတို့ဆိုရလွယ်ကူအောင်ခြံထားခဲ့တော့မှာပေါ့နော်အဲ့တော့ဒီ၅ချက်ကိုပဲဦးဇင်းပြန်ပြီးတော့ဆိုပြမယ်စေဝါနုယိုဇံတော်ကိုစေဝအနုယိုဇံတော်ဟုပုတ်ပြန်ပုဗ္ဗမတော်ထိတမန္တရံသရေဏဝိယောစေဟူသောတို့ဖြင့်အာသရမှာဝပြီးကိုခွင်း၍ရှေ့ဟူသောအောက်၌အစင်မပြတ်တည်၍ထားနံပါတ်3ကိုကြည့်ပြီးတော့ဆိုမယ်သရတရေလောပံဟူသောတို့ဖြင့်နောက်အာသရကြောင့်ရှေ့အာသရကိုခြေနံပါတ်4ကိုကြည့်ပြီးတော့ဆိုမယ်ဒီကံဟူသောတို့ဖြင့်ရှေ့အာသရကြည်ပြီးတော့နောက်အာသရကိုအာဒီကပြုနေပရံရုပ်တေဟူသောတို့ဖြင့်သရကင်းသောဝပြီးကိုနောက်အာတို့ကစေဝါနုယိုဇံတော်ကပြီးအဲ့တော့ဒါကိုပဲဆိုပြလိုက်ပြီဆိုတော့ဦးဇင်းတယောက်ကိုဆိုခိုင်းမယ်ပေါ့နော်တက္ကမကြီးမျက်စပယ်ရှိလားမသိဘူးရှိပါတယ်ဗျာဟောတမကြီးဒါဆိုလို့ရှိရင်ဒီဟာလေးကိုဆိုပြပါဦးတမကြီးဒီမှာဗျာယံမိစေဝါနုရုံဇံတော်ကိုတမကြီးရကောင်းမဟုတ်နော်ရပ်ပလက်ဆိုလို့ရှိရင်ရပ်ပလက်တိုက်ပဲဆိုမယ်နော်တမကြီးဟုတ်ဒီမှာဗျာဟုတ်ယံမိစေဝါနုရုံဇံတော်ကိုရပ်ပလက်နော်တမကြီးရပဲဆိုမယ်ရနဲ့မဆိုနဲ့တမကြီးဒီမှာဟုတ်ယံမိစေဝါနုယုံဇံတော်ကိုစေဝါအပေါင်းအနုယုံဇံတော်အပေါင်းလို့မောင်းထက်မဆိုနဲ့လေတမကြီးစေဝါအနုယုံဇံတော်ဟုပုတ်ဖြတ်ဆိုရင်ရတယ်တမကြီးဒီမှာဗျာစေဝါအနုယုံဇံတော်ဟုပုတ်ဖြတ်ပုဗ္ဗမရောတိတမတ္တရံတရေဏဝီယောစယေတုတ်ဖြင့်အာတရမဝါပြီးကိုခွင်း၍ရှေးဟူသောအောက်၌အစင်မပြတ်တည်၍ထားတရတရေလောပံတုတ်ဖြင့်နောက်အာတရကြောင့်ရှေးအာတရကိုဖြင့်ဒီကံတုတ်ဖြင့်ရှေးအာတရကျေပြီးတော့နောက်အာတရကိုအာဒီကပြုနေပရံရုပ်တေတုတ်ဖြင့်တရာကင်းသောဝါပြီးကိုနောက်အာတုကဤကယံမိစေဝါနုယုံဇံတော်ပြီးဤဟုတ်ဤကထည့်လိုက်ရတယ်မထည့်လိုက်ရပါတော့ဓမ္မကြီးဟုတ်ဓမ္မကြီးတော့ပါတယ်ဓမ္မကြီးဆင်ပြေတယ်ဓမ္မကြီးကိုရင်သူရိယဆိုမလားကိုရင်သူရိယဆိုလို့ရပြီလားကိုရင်တို့အဖွဲ့ကတပားဆိုမလားတပားဆိုမယ်နော်တပားပဲဆိုကိုရင်ဘယ်ကိုရင်ဆိုမှလဲဆိုမဲ့ကိုရင်ပြောကိုရင်ဆိုရင်ဒီစခရင်ကိုပြလိုက်မယ်ကိုရင်အဖွဲလိုက်ရအဖွဲလိုက်ဆိုမဲ့ကိုရင်ရောဒီရုပ်လေးကိုတွက်ပြပါဦးကဲဆိုကြည့်ပါကိုရင်ကိုစေဝါဘာလို့အာဒနာကိုရင်တော့အဲ့ဒါဆိုကိုရင်နေကိုရင်နောက်တယောက်ဆိုခိုင်းလိုက်အောင်မယ်နော်ကိုရင်ဆိုပြလိုက်မယ်ကိုရင်တို့ဟိုဟာဖြစ်နေနေမယ်တကားဟန်ဆိုတော့တကားလေးရှိလားမသိဘူးမိုင်လေးဖွင့်ပါဦးတကား
ရှေ့ဗျာ တကလေးဒီဟာကိုဆိုပြပါဦးဟုတ် တမဗျာယမိစေဝါနုယုံစံတော်ကိုစေဝါအနုယုံစံတော်ဟုပုတ်ဖြတ် တကလေးဖြတ်ပြောလိုက်မယ်ဦးစင်တကယ်လို့သာယံမိစေဝါနုယုဇံတော်လို့ပြောတဲ့ဆိုလို့ရှိရင်လည်းပုတ်ဖြတ်တဲ့အခြေကြလို့ရှိရင်လည်းယံမိစေဝါအနုယုဇံတော်လို့ပဲပုတ်ဖြတ်ပေါ့နော်တကယ်ဦးစင်ကတော့ယံမိကတော့ခွင်းဆောင်ခွင်းမလေးနဲ့ရေးထားတာဒီမပါလဲရတယ်ပေါ့နော်တကယ်လို့သာကိုကယံမိစေဝါနုယုဇံတော်ကိုဆိုလို့ရှိရင်လည်းယံမိစေဝါအနုယုဇံတော်ဟုပုတ်ဖြတ်လို့ဆိုရမယ်မူလပုတ်ရှိတဲ့အတိုင်းပေါ့တကယ်လို့စေဝါနုယုဇံတော်ဆိုလို့ရှိရင်လည်းစေဝါနုယုဇံတော်ဟုပုတ်ဖြတ်လို့ဒီလိုဆိုရမှာပေါ့နော်ကဲတကယ်လေးဆိုပါဦး စေဝါ ကျန်တဲ့ပုဂ္ဂိုလ်ကမိုက်ပိတ်ထားလိုက်ပါ စေဝါအနုယုံစံတော်ကိုစေဝါအနုယုံစံတော်ဟုပုတ်ဖြတ်ပုပ္ပမတော်တိတမတ္တရံတရေနဝီယောဇယေဟူသောတုတ်ဖြင့်အာတရမှာဝါဘီကိုခွင်း၍ရှေးဟူသောအောင်၌အစင်မပြတ်တည်၍ထားတရာတရေလောဘံတုတ်ဖြင့်ရှေးအာတရကိုခြေဒီကံဟူသောတုတ်ဖြင့်နောက်အာတရကိုအာဒီကပြု ရှေးအာသရကြည်ပြီးတော့ ဒီမှာဗျာရှေးအာတရခြေပြီးတော့ နောက် ဒီ အာသရ နောက်အာတရကိုအာဒီကပြု နေရင် နေပင်ရုပ်တည်ဟူသောတုတ်ဖြင့်တရာကင်းသောဝါပြီးကိုနောက်အာတုကက်စေဝါနိယုံဇန်တော်ကပြည်ပါဗျာ ဟုတ်ဒါဆိုလို့ရှိရင်တော့ဒါရနိုင်မယ်ပေါ့နော်ဟိုဒီထက်မှထူးတာဒီနံပါတ်၄တစ်ခုပဲဒီကံဥသောတို့ဖြင့်ရှေးအာသရကြည်ပြီးတော့နောက်အာသရကိုအာဒီကပြုလို့အဲ့တော့ဒါကတော့ပထမတစ်ချိန်ပဲရှိသေးတဲ့အတွက်ကြောင့်တရုတ်ပဲဖြစ်သေးတဲ့အတွက်ကြောင့်ဆိုတာလေးထောက်ရင်ထောက်နေလိမ့်မယ်ပေါ့နော်ဒါကရေးမကြည့်ပါဘူးဆိုရင်လည်းဦးဇင်းတို့သဘောပေါက်လိမ့်မယ်ဒါပေမဲ့တစ်ကိုမြင်လိုက်တာနဲ့ဆိုရိုးကတော့ရသင့်ပြီပေါ့နော်စေဝါနုယုဇံတော်ကိုစေဝါနုယုဇံတော်ကိုပုတ်ဖြတ်နှင်းကိုလည်းဘာဘီးနဲ့ဘာသရကိုပဲခွဲဦးဇင်းတို့ဆိုနေရမှာပေါ့နော်ဒီနံပါတ်3ကလည်းသရတိလောပန်သုတ်ကဆိုရိုးကလည်းဆိုတတ်တော့မှာသရတိလောပန်သုတ်ဖြင့်နောက်မှာဘာသရရှိတယ်အဲ့ဒီသရကြောင့်ရှေ့မှာဘာသရကိုချိန်မယ်လဲအဲ့ဒီသရကိုခြေလို့ဆိုလိုက်ရင်ပြီးပြီပေါ့နော်အဲ့တော့နံပါတ်5ကလည်းဒီတိုင်းပဲဘယ်ဘီးကိုဘယ်သရကိုပဲကက်နေပဲပရံရုပ်တေဟူသောတို့ဖြင့်သရကင်းသောကပြီးဆိုရင်လည်းကပြီးပေါ့နော်နောက်အာသုကနောက်ဩသုကဒီလိုဆိုလိုက်ရပဲပေါ့နော်အဲ့တော့ဒီမှာနေပရံရုပ်တွေကိုရေးတဲ့အခါမှာနရေးဆိုပြီးတော့ခွဲပြီးတော့မရေးပါနဲ့သူ့အနဲ့ပေးတဲ့အခါမှာနေဆောင်ကက်ရာဤလို့တွဲလိုက်ပေးတဲ့အတွက်ကြောင့်ရေးတဲ့အခါမှာနေလို့ပဲရေးပါဆိုပါပေါ့နော်နရေးလို့မဆိုနဲ့ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ရှေ့ကိုဆက်သွားအောင်သတ္တိဒသတ္တိဒပေါ့နော်အဲ့ဒီရုပ်ကိုအဲ့ဒါကိုဦးဇင်းတို့ကပုတ်ဖြတ်တယ်ဆိုလို့ရှိရင်သတ္တာဣဒလို့အဲ့တော့သတ္တာကသရတရားဣဒကဤလောကဤ၌ပေါ့နော်ဒီလိုမျိုးဒိပဲရတယ်အဲ့တော့သတ္တာဆိုတာဒီသရတရားဆိုတာသိပြီအဲ့တော့သတ္တိဒကနေပြီးတော့သတ္တာဣဒဖြတ်ရင်သတ္တဣဒလို့ဖြတ်ပါလားဆိုတာမဟုတ်ပါဘူးဒိပဲရှိတဲ့အတိုင်းဖြတ်ရတဲ့အတွက်ကြောင့်သတ္တာဣဒလို့ဖြတ်ရတာပါအဲ့ဒီသတ္တာဣဒနှစ်ပုဒ်ကိုပေါင်းထားလို့သာသတ္တိဒလို့ဖြစ်တာပါသတ္တိဒကိုခွဲလို့သတ္တာဣဒဖြစ်တာမဟုတ်ပါဘူးတကယ်ပြောင်းပြန်ကြည့်ရမှာပါသတ္တာနဲ့ဣဒနဲ့ကိုပေါင်းထားလို့သတ္တိဒဆိုတာဖြစ်နေတာဒါကိုဘယ်လိုလုပ်ပြီးတော့သတ္တာနဲ့ဣဒနဲ့ကိုပေါင်းလိုက်လို့သတ္တိဒဖြစ်ရတာလဲဆိုတာကိုရှာဖွေချင်းသိပင်ရုပ်တွယ်ပဲအဲ့တော့သတ္တာနဲ့ဣဒနဲ့ကိုပေါင်းလိုက်တာနဲ့ဘာလို့သတ္တိဒဖြစ်ရတယ်လဲဆိုလို့ရှိရင်ဦးဇင်းတို့ကရှာကြည့်တော့မှာပဲเนาะအဲ့တော့ဒါဆိုလို့ရှိရင်နံပါတ်1ကိုကြည့်ပြီးတော့လဲဦးဇင်းဆိုမပြတော့ဘူးဆိုရိုးရပါစေပေါ့နော်တယောက်ယောက်ကိုဦးဇင်းဆိုခိုင်းလိုက်မယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်သရနဲ့ပြီးတဲ့ခွင်းမယ်ဆိုလို့ရှိရင်ဓာကိုပဲခွင်းမှာပေါ့နော်ဓာကိုခွင်းမယ်ပေါ့ဒါဆိုလို့ရှိရင်ဓာတွေးနဲ့ဓာအချိုက်စစ်ထားတဲ့ဘီးရဲ့အာသရရဲ့ပေါင်းထားတယ်ပေါ့နော်အဲ့တော့ခွဲလိုက်တယ်ဆိုလို့ရှိရင်ဒီတိုင်းဖြစ်မှာပေါ့အဲ့တော့ခွဲလိုက်တယ်ဆိုလို့ရှိရင်ဒီတိုင်းဖြစ်သွားပြီပေါ့နော်အစင်တိုင်းဆိုလို့ရှိရင်ဒီလိုလေးရေးရမှာပေါ့နော်ဣဒဆိုလို့ရှိရင်လည်းဒီတိုင်းလေးရေးမယ်ပေါ့နော်အဲ့တော့ဒါကိုလည်းဆိုတတ်ပါစေနောက်ရှေ့အာကိုခြေတဲ့အဲ့တော့သရနှလုံးရှိလာပြီလေဒီမှာဣသရနဲ့ဣသရနဲ့အာသရအဲ့ဒီမှာဘယ်သရကိုလိုအပ်တာလဲဆိုလို့ရှိရင်ဦးဇင်းတို့မူလလိုချင်တဲ့မူလရုပ်ပြန်ဖြစ်ဖို့အတွက်လိုအပ်တာဒီဤလိုချင်တာဒီအာကနေပြီးတော့ဤကတော့ဒီကပဲအာကနေပြီးတော့ဤပြောင်းလို့မရပါဘူး
အခုသင်ခဲ့တဲ့စီကံထဲမှာဦးဇင်းတို့မရှိသေးဘူးဘာနေပြီးတော့ပဲပြောင်းလို့ရလဲဆိုလို့ချင်းဤကနေပြီးတော့သူ့ရဲ့အတွဲလိုက်တွဲပါလို့ပြောတော့ဤကနေပြီးတော့ဤပြောင်းလို့ရတယ်အဲ့ဒီအတွက်ကြောင့်ဒီအာကိုခြေရမှာပါအဲ့တော့ရှေ့အာကိုခြေတယ်ဆိုလို့ချင်းဦးဇင်းတို့ကဘာပဲလဲဆိုလို့ချင်းသရတရေလောမှန်တို့ပဲသရတရေလောမှန်တို့ရခြေနိုင်သလားဆိုတော့ခြေနိုင်ပါတယ်နောက်သရကြောင့်ရှေ့သရကိုခြေလို့ပဲပြောတဲ့အတွက်ကြောင့်ခြေနိုင်တယ်အဲ့တော့ဒီနံပါတ်3ခုလည်းဆိုရိုးရလိမ့်မယ်လို့ထင်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ရှေ့သရကြည်ပြီးတဲ့အခါကတော့ဒီမှာကြံတာဒီဤတွေကြံတယ်ပေါ့နော်ဒီဤတွေကြံတယ်အဲ့ဒီဤကိုဦးဇင်းတို့ကဤဒီကပြုမှာဒါဆိုလို့ရှိရင်ဘယ်လိုပြုမှာလဲဆိုလို့ရှိရင်အစကအကိုအာဒီကပြုသလိုပဲဤကိုဤဒီကပြုလို့ဆိုရပဲဒီကံဟူသောသို့ဖြင့်ရှေးသရကြည်ပြီးတော့နောက်ဤသရကိုဤဒီကပြုလို့ဆိုရပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဤဒီကပြုလိုက်ဒီပုံစံလေးတိုင်းဖြစ်သွားမှာပေါ့နော်ဒီပုံစံလေးတိုင်းဖြစ်သွားမယ်အဲ့ဒါဆိုလို့ရှိရင်ဒီပုံစံလေးဒီခါလေးကိုဒီဟာကိုကတ်ရပဲဓာတ်ကိုကတ်ရပဲအဲ့တော့ရေးတဲ့အခါမှာဒီဓာတ်လို့မရေးနဲ့ပေါ့နော်မူလရှိတာဒီတိုင်းရှိတဲ့အတွက်ကြောင့်အဲ့ဒီခြေပြုစာအုပ်မှာလဲ10တော်ကခွင်းတဲ့အခါမှာဒီအဆင့်နဲ့ပဲဒီတိုင်းပဲခွဲတယ်ပေါ့နော်ရေးတဲ့အခါမှာပေါ့ဆိုတဲ့အခါကတော့ဓာတ်လို့ပဲအောက်ကအလံဘီးရဲ့အလံကိုကြည့်ပြီးတော့ပဲအာသရမှာဓာတ်ဘီးကိုခွင်းလို့ပဲဒီလိုပဲဆိုလိုက်တယ်ပေါ့နော်ရေးရင်တော့အတွဲလိုက်လေးပဲဦးဇင်းတို့ရေးပေးရမှာပါခြေပြုတရားရဲ့စာအုပ်မှာလဲ10တော်ကြီးကဒီတိုင်းပဲရေးထားတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့နောက်ဆုံးအဆင့်ဘာပဲရှိတယ်ဆိုလို့ရှိရင်ဓာတ်ကိုဤသို့ပြန်ကန့်တဲ့အဆင့်ပဲရှိတော့တာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အစကစေဝါနှုယုတ်ဇံတော့ရတယ်ဆိုလို့ရှိရင်ဒီရုပ်ကိုလည်းရလိမ့်မယ်သရလေးကွဲပြောင်းတာပဲရှိတယ်ဤကိုဤဒီကပြုတာနဲ့အကိုအာဒီကပြောင်းတာပဲရှိတယ်ကြံတဲ့ဆိုရိုးတွေတူတူပဲအဲ့ဒါကိုတယောက်အဲ့တော့တကားကိုဟန်စွန်ထွန်းပဲဆိုပြပါဦးကိုဟန်စွန်တော့ရှိလားမသိဘူးဟောအဲ့ဒါဆိုလို့ရှိရင်တမကြီးဒေါ်မြတ်စပယ်ပဲဆိုပြပါဦးတမကြီးရှိရင်နော်တမကြီးရှိပါတယ်ဗျာတမကြီးဒါလေးဆိုပြပါဦးတမကြီးတင်ပါဗျာတတ္တိတာရုပ်တွက်တတ္တိတာကိုတတ္တာဣဒာဟုပုတ်ဖြက်ပုပ္ပမဒေါထိတာမတ္တရံသရေနဝီယောဇယေတုတ်ဖြင့်ရှေပုပ္ပမဒေါထိတာမတ္တရံသရေနဝီယောဇယေတုတ်ဖြင့်ဓာတရဓာပြီးမှာဓာတရမှာအာဒီကိုဓာတရမဟုတ်လေတင်ပါကြီးဓာတရအာတရအာတရမှာဓာဒီကိုဖေး၍ရှေ့ဟူသောအောင်း၌အစင်မပြတ်တည်၍ထားတရာတရီလောပန်တုံးဖြင့်နောက်တရာကြောင့်ရှေ့တရာကိုခြေရှေ့အာသရကိုခြေရှေ့အာသရကိုခြေဒီကံတုံးဖြင့်ရှေ့အာသရခြေပြီးတော့နောက်ဣတရာကိုဤဒီကပြုနေပယံရုပ်တွေတုံးဖြင့်ဓာပြီးကိုနောက်ဤတော့ကင်းတော့သရကင်းတော့ဓာပြီးကိုနောက်ဤတော့ကတတ္တိဒပြည်ဤတတ္တိဒပြည်ဟုတ်နော်အဲ့တော့ဒါတူတူပါပဲဦးစင်းပြောသလိုဒီနံပါတ်1ကိုတမိုင်းမိုက်လေးပေးလိုက်တော့နော်တမိုင်းနံပါတ်1ကိုကြည့်ပြီးတော့ပုတ်ဖြတ်တယ်ဆိုတာသူ့ဆိုရိုးလေးကအရှိမအများကြီးလဲဆိုခဲ့ပြီးအများကြီးလဲရေးခဲ့ပြီးတဲ့အတွက်ကြောင့်ဒီ1တွေ2တွေနောက်သရသေးတွေလောမှန်ဆိုရိုးတွေနံပါတ်5နေပညာရုပ်တွေဆိုရိုးတွေဒါတွေကိုဦးစင်းတို့ကဒါဒီအခုမှတော့နည်းနည်းပဲရှိသေးတဲ့အတွက်ကြောင့်နှုတ်ထဲတော့မရောက်သေးဘူးပေါ့နော်အဲ့တော့အခောက်ခောက်ခါခါရေးရင်အခောက်ခောက်ခါခါဆိုရင်လည်းဦးစင်းတို့ရသွားလိမ့်ပါလိမ့်မယ်အဲ့ဒီအတွက်ကြောင့်ဒါတွေကိုမြင်လိုက်ပြီဆိုတာနဲ့ဦးစင်းတို့ဆိုနိုင်ရမယ်ပေါ့နော်အဲ့တော့ကိုစင်းနိုင်တယောက်ခေါ်ပေးပါဦးဦးစင်းဟိုတတိတကြားလားမသိဘူးဗျာကြားတယ်တခါလေးဟုတ်တတိတရုပ်တွေတတိတကိုတတ္ထာနှင့်ဣတာဟုပုတ်ဖြက်ပုပ္ပအဒေါတိတမတ္တရံတရေနဝီယောဇယေဟုသောတုတ်ဖြင့်ရှေ့အာသရမှာဓာပြီးကိုခွင့်၍ရှေ့ဟုသောအောင်း၌အစမပြရှေ့အာသရမှုပြီးနဲ့သရသည်ခွဲတယ်ဆိုလို့ရှိရင်သရကနောက်မှာပဲရှိတယ်အာသရမှာလို့ပဲဆိုမယ်ပေါ့နော်တင်ပါဗျာအာသရမှာဓာပြီးကိုခွင့်၍ရှေ့ဟုသောအောင်း၌အစမပြတ်တည်၍ထားတရာတရေလောပန်ဟုသောတုတ်ဖြင့်နောက်ဣတရာကြောင့်ရှေ့အာသရကိုခြေဒီကံတုတ်ဖြင့်ရှေ့အာသရကိုခြေပြီးတော့နောက်ဣတရာကိုဤဒီကပြုနရေပရံရုပ်တွေ
နေပရံယုတ်တေဟုသောတုတ်ဖြင့်တရာကင်းသောဓာပြီးကိုနောက်ဣတရာတို့ကတတိဓာကပြီး ဤသရနဲ့ဆိုလို့ရှိရင်သက်ဒီလို့ထွက်မှာပေါ့နော်ဤနဲ့ဆိုရင်တော့သက်ဒီလို့ဖြစ်မှာပေါ့နော်အဲ့တော့သက်ဒီဒပြီးဤလို့အဲ့တော့ဒါဆိုလို့ရှိရင်တော့ရလိမ့်မယ်ပေါ့နော်ဥစဉ်တစ်ခေါက်ပြန်ဆိုပြမယ်ပေါ့နော်သက်ဒီဒကိုသက်ဓာဣဒဟုပုတ်ပြန်ပုဗ္ဗမတော်ထိတမန္တရံသရေနဝိယောစေဟူသောတို့ဖြင့်အာသရမှာအာသရမှာဓာပြီးကိုခွင်၍ရှေ့ဟူသောအောက်၌အစင်မပြတ်တည်၍ထားသရသရေလောပံဟူသောတို့ဖြင့်နောက်ဣသရကြောင့်ရှေ့အာသရကိုခြေဒီကံဟူသောတို့ဖြင့်ရှေ့အာသရကြည်ပြီးသောနောက်ဣသရကိုဤဒီကပြုနေပရံရုပ်တေဟူသောတို့ဖြင့်သရကင်းသောဓာပြီးကိုနောက်ဤသို့ကသတ္တိတာပြီး၏အဲ့တော့ဒါဆိုလို့ရှိရင်ဒီဟာလေးလည်းရလိမ့်မယ်လို့ထင်တယ်ပေါ့နော်အဲ့တော့အခုဆိုပြတဲ့ဟာလေးတွေကိုလည်းပေါ့နော်ဟိုဦးစင်အေဇာရေးခိုင်းတဲ့ကြကြလို့ရှိရင်အခုတွက်တဲ့ရုပ်လေးပါပြန်ပြီးတော့ရေးပေးလိုက်အောင်ပေါ့နော်ဟိုဦးစင်ရေးခိုင်းမှာတော့တခြားဟာရေးခိုင်းမှာဒါပေမဲ့လည်းအခုဆိုပြတဲ့ဟာလေးကိုအခုအရောက်တိုင်းကိုဦးစင်မဆိုခိုင်းနိုင်တဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီဟာကိုကိုယ့်ရဲ့ဟိုရေးမှပဲမှတ်မိမှာပေါ့နော်ဟိုအကုန်လုံးလည်းဦးစင်မဆိုခိုင်းနိုင်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့အဲ့ဒါကိုရေးတဲ့ခြေကြလို့ရှိရင်လည်းကိုဆိုပြီးသားလေးဖြစ်သွားအောင်ပေါ့နော်အဲ့တော့ဒါလေးကဆိုရိုးကဟိုကြက်စရာကြီးမလိုပါဘူးဟိုရင်းနဲ့ဟိုနှုတ်တိုးသွားလိမ့်မယ်ပေါ့နော်အဲ့တော့အဲ့လိုမျိုးနီးနေပဲဦးဇင်းတို့သွားအောင်ပေါ့အဲ့တော့ဒါဆိုရင်ရှေ့ဆက်သွားအောင်ပေါ့နော်အဲ့တော့ဒီကံတို့ပေါ့အဲ့တော့ဒီကံတို့မှာသူ့ရဲ့သုတ်စင်လေးကသုတ်စင်မှာရှိတာဒီကံဆိုတဲ့စကလုံးလေးတစ်လုံးပဲရှိတယ်အဲ့ဒါကိုအနက်ပေးလိုက်တာအောက်မှာစလုံးလေးပါလာလိုက်တာလုတ်တေဆိုတဲ့စလုံးလည်းပါလာတယ်ပရော့ဆိုတဲ့ဟာလည်းပါလာတယ်ကွက်စီဆိုတဲ့ဟာလည်းပါလာတယ်ပေါ့နော်အဲ့တော့သူ့မူရရှိတာဒီကံဆိုတဲ့တစ်လုံးလေးပဲရှိတယ်အဲ့တော့လုတ်တေရှေ့တရကြည်ပြီးတော့ဆိုတဲ့စကလုံးအဲ့တော့အဲ့ဒီလုတ်တေကဘယ်သို့ကနေလိုက်လာလဲဆိုလို့ရှိရင်ရှေ့မှာတို့ကဆိုခဲ့တဲ့ကွက်စသဝနံလုတ်တေမှာပါတဲ့လုတ်တေဆိုတဲ့တရားလေးကဒီနောက်ကိုလိုက်လာလိုက်တာဘာလို့လဲဆိုတော့ရှေ့မှာဆိုပြီးသားဆိုတော့ဒီကစီရဲ့သုတ်စင်ရဲ့သဘောတရားကဒီနိဥပဒေသားတွေပေးတဲ့အခါမှာထက်ကနာမည်တွေစကလုံးတွေထပ်ပြီးတော့မပေးတော့ဘူးသူကသူဆွဲယူလို့ရတဲ့ဟာဆိုလို့ရှိရင်ရှေ့ကနေပြီးတော့ပဲဆွဲယူလိုက်နောက်ကနေပြီးတော့ယူလို့ရတဲ့ဥစ္စာဆိုလို့ရှိရင်နောက်ကနေပြီးတော့ဆွဲယူလိုက်ဆိုပြီးတော့အဲ့ဒီလိုနီးနဲ့နိဥပဒေသားကိုသတ်မှတ်တဲ့အခါမှာသုတ်စင်ကိုသတ်မှတ်တဲ့အခါမှာအတူလေးအတတ်နိုင်ဆိုအတူဆိုသတ်မှတ်တယ်အဲ့တော့သူမူလပါဠိရှိတာဒီကံပဲရှိတာဒီကသူ့ရဲ့စကလုံးတစ်လုံးဆိုတာဒီကအဖြစ်သို့ဆိုတဲ့ဒီဟာပဲထွက်တယ်အဲ့ဒါကိုပေါင်းဆက်ပွေးဖို့အတွက်ပါဠိလေးကိုဖြည့်လိုက်တဲ့အခါမှာလုတ်တေဒီကပြုတဲ့အခါမှာဦးဇင်းတို့ကအစကမြန်မာလိုလေးမှတ်ခဲ့ပြီးရှေးသရကြည်ပြီးတော့နောက်သရကိုဒီကပြုလို့ပြောတယ်အဲ့တော့ရှေးသရကြည်ပြီးတော့ဆိုတဲ့ဒိဗ္ဗေကိုရဖို့အတွက်ပါဠိလေးကကွက်ဆောင်တောင်းတာသုတ်တေလုတ်တေတို့ကယူလိုက်တယ်လုတ်တေဆိုပြီးတော့အဲ့ဒါကိုအနဲ့ထက်လိုက်တော့ရှေးသရကြည်ပြီးတော့လို့ဒီလိုပေးလိုက်တယ်နောက်ရှေးသရကြည်ပြီးတော့ဒီကကအဖြစ်သို့ဆိုတာဘာကိုပြုရမယ်ဆိုတာမပါသေးဘူးအဲ့ဒီအတွက်ကြောင့်စကလုံးလေးတစ်လုံးထပ်ရှာတယ်ပရောတယ်ဒါကဘယ်ကနေပြီးတော့ဆွဲယူလိုက်လဲဆိုလို့ရှင်ဝါပရောတို့မှာပါခဲ့ပြီးတဲ့အတွက်ကြောင့်ပရောနောက်ရတ္တတရတိဒါပေမဲ့ဟိုမှာဝါပရောအသရူပတို့မှာပရောကိုအနက်ဘေးတို့ကပရောနောက်ဖြစ်သောလို့ပဲပါတယ်အဲ့တော့ဒီမှာကျတော့နောက်ရတ္တတရတိဟာပရောတစ်ခုတည်းကိုပဲအနက်ကမျိုးမျိုးပေးနေပါလားလို့ရှိတယ်မေးเสียရှိတယ်ပေါ့ပရောဆိုတဲ့ပါဠိရဲ့မူရင်းသရအနက်ကနောက်ဆိုတဲ့အနက်ကိုပဲဟောတယ်အဲ့တော့အဲ့ဒီနောက်ကိုမှသူ့နေရာနဲ့သူဆက်ဆက်ပြီးတော့ယူသွားတာပေါ့နော်ဟိုမှာတော့နောက်ဖြစ်သောအသရူပသရယူတယ်ဒီမှာကျတော့ဒီကပြုမှာဆိုတော့ဒီသရသည်ရတ္တသရပဲဖြစ်မှာအဲ့ဒီအတွက်ကြောင့်ဒိဗ္ဗေယူဆတဲ့အခါမှာနောက်ဖြစ်တဲ့ရတ္တသရဆိုတဲ့ဒိဗ္ဗေရအောင်ပရောနောက်ရတ္တသရသည်လို့ပဲယူဆရတယ်ပေါ့နော်အဲ့တော့ကွက်စီအချိုးရနိုင်တဲ့ဒါပေမဲ့ရှေ့သရကြည်ပြီးပေမဲ့နောက်နေရာတိုင်းမှာရှိတဲ့သရကိုတော့ဒီကပြုတာမဟုတ်ပါဘူးတဲ့တခါနေရာမှာတော့မပြုတာလည်းရှိပါသေးတယ်ဆိုတဲ့ဒိဗ္ဗေလေးသိလောက်ဘာသာလေးထက်တာလဲဆိုလို့ရင်ကွက်စီဆိုတဲ့ထက်ပဲဒါကရောဘယ်ကနေဘယ်လိုပေါက်လာလဲဆိုလို့ရှိရင်ကွက်စသဝနံလုတ်တေတို့ကနေပြီးတော့ပဲဆွဲယူလိုက်တယ်ရှေ့မှာပါပြီးသားစကားကိုထပ်မဆိုတော့ဘူးအတတ်နိုင်ဆိုကျင်းနိုင်သမျှကျင်းအောင်လုပ်တဲ့အတွက်ကြောင့်အဲ့တော့ကွက်စီအချိုးရာနိုင်ဒီကဖြစ်သူပပ္ပောတိရောက်ဤပပ္ပောတိကတော့ကိရိယာပုတ်ကဒီလိုမှပဲဒိဗ္ဗေပြည့်စုံမှာမို့လို့ဒီကအဖြစ်သို့ဆိုပြီးတော့ရက်ထားရင်ဥစဉ်တော့ဒိဗ္ဗေပြည့်စုံဘူးအဲ့ဒီအတွက်ကြောင့်ပပ္ပောတိရောက်ဤလို့အနဲ့ပေးရတာပေါ့နော်အဲ့တော့ဒီနည်းတိုင်းသုံးတဲ့တွေကိုမှတ်တဲ့အခါမှာဒီသဘောတရားတွေကိုကြည့်ပြီးတော့ဦးဇင်းတို့ကမှတ်ရမယ်သူမူလရှိတာဒီကဖြစ်သို့လို့ပဲရှိတယ်ဒါပေမဲ့အဲ့ဒီဒီကဖြစ်သို့ဆိုတဲ့အဓိပ္ပာယ်လေးကို
ပေါလွင်အောင်ဘလို့ပေးရမလဲဆိုလို့ရှိရင်ဦးဇင်းတို့ရှေ့မှာပြောခဲ့ပြီးဒီကံတို့ကဘာလို့တာလဲဆိုလို့ရှိရင်ရှေးသရကြေပြီးတော့နောက်သရကိုဒီကပြုတယ်အဲ့တော့ရှေးသရကြေပြီးတော့ဆိုတဲ့နေရာမှာပါဠိကိုဘာစထည့်ပေးလိုက်လဲဆိုလို့ရှိရင်လုတ်တေးဆိုတာထည့်ပေးလိုက်တယ်နောက်သရကိုလို့ပြောတဲ့နေရာမှာဒီနေရာဒီဒီကပြုမှာဆိုတော့ရသသရပဲဖြစ်တယ်အဲ့ဒီအတွက်ကြောင့်နောက်ဆိုတဲ့မြန်မာရဲ့ပါဠိကဘာလဲဆိုလို့ရှိရင်ပရောပဲအဲ့ဒါကိုပရောနောက်ထသသရဒီလို့ပြောတယ်အဲ့ဒါကိုမှနေရာတိုင်းမဟုတ်ဘူးဆိုတာကိုသိစေချင်လို့ကွာစီဆိုတာလေးထပ်ပေးလိုက်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီကံသုတ်ရဲ့သုတ်နဲ့ပဲပေါ့နော်အဲ့တော့ဒီကံသုတ်ကိုသုတ်နဲ့ပေးပါဆိုလို့ရှိရင်လုတ်တေရှိသရကြည်ပြီးတော့ပြီးတော့နောက်ရတ္တတရဒီကွက်စီအချို့ရာနိုင်ဒီကံဒီကဖြစ်သူပပုတ္တိရောက်ဤသတ္တိဒစသည်ဒီလို့ဒီလိုနဲ့ပေးရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အခုတိုးလာတဲ့ဥပဒေသစီကံကဘာလဲဆိုလို့ရှိရင်ဒီကံဆိုတဲ့သုတ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဤသုတ်မစီရင်မီမဖြစ်မနေစီရင်ရမည်သို့တဲ့ဘာလို့လဲဆိုတော့သူ့မှာပါတယ်ဒီလုတ်တေရှိသရကြည်ပြီးတော့လို့ပြောတဲ့အတွက်ကြောင့်ဒီသုတ်မစီရင်ကအမြဲတမ်းကြိုပြီးတော့ဝင်ရမယ်သူနဲ့ကဲ့ရဲ့ဝင်ရမယ်သုတ်ကဘာလို့ဖြစ်မှာလဲဆိုလို့ရှိရင်ကိုရင်သူရိယမိုင်းလေးဖွင့်လိုက်ပါဦးဘယ်သုတ်ဖြစ်မှာလဲဤသုတ်မစီရင်မီမဖြစ်မနေစီရင်ရမည်သုတ်တဲ့ဒီကံသုတ်အမို့လေကိုရင်ဒီကံသုတ်ကိုမစီရင်မီမစီရင်မီစီရင်ရမယ်သုတ်ရှင်းသရရှင်းသရကိုကျေးလို့ပြောတဲ့အတွက်ကြောင့်ဒါရှင်းသရကိုခြေတဲ့သုတ်ဒီဘာသုတ်လဲဆိုလို့ရှိရင်သရသရေလောပံသုတ်အဲ့တော့ဒါဆိုလို့ရှိရင်ဤသုတ်မစီရင်မီမဖြစ်မနေစီရင်ရမည်သုတ်ဆိုလို့ရှိရင်ဘယ်သုတ်လို့မှတ်မလဲဆိုလို့ရှိရင်သရသရေလောပံလို့ဒီလိုမှတ်အောင်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ရှေ့ဆက်သွားအောင်အဲ့တော့အေဟိဘေခုတိတဲ့အဲ့တော့ဒါနဲ့ဘေခုတိဆိုရင်ရတယ်စကလုံးလေးပြည့်စုံအောင်အေဟိလို့ထပ်ပေးထားပါနော်တက္ကမကြီးတမိုင်းဒေါ်မြတ်စပဲဒီအေဟိဘေခုတိဆိုတာဘယ်မှာတွေ့ဘူးလဲအေဟိဘိက္ခုတိပြီးတော့ဘေးရဓမ္မစကြာမှာတွေ့ဘူးကလေရှင်ကောနေကဘာလို့စကလေးဒီမှာဗျာအဲ့ဒီတော့ပါတယ်လေမြတ်စွာဘုရားကယဟန်ပြုခြင်းပြီးဆိုတာနဲ့အေဟိဘေခုတိဆိုပြီးတော့ခေါ်တယ်လေခေါ်ပေးလိုက်ရင်ယဟန်ဖြစ်သွားတယ်ဆိုဒီမှာဗျာဟုတ်တယ်အဲ့ဒါဓမ္မစကြာမှာပါတယ်ပေါ့နော်အဲ့ဒီစကလုံးလေးကိုဦးဇင်းတို့ကပုတ်ခွဲကြည့်မှာပေါ့နော်အေဟိကတော့ရေးမကြည့်ပါဘူးအေဟိကတွဲပြီးတော့ပြောတာလှုပ်ချင်တာဒီဘေခုတိပဲခွဲမှာဦးဇင်းတို့ကအဲ့တော့ဘေခုတိကိုဘလို့ပုတ်ခွဲမှာလဲဆိုလို့ရှိရင်အေဟိဘေခုဣတိလို့မူလမှာရှိတို့ကဥနဲ့ရှိတယ်ခွဲလိုက်တဲ့အခါမှာတော့ဥဖြစ်သွားတယ်ပေါ့နော်အဲ့တော့ဤလေးကတော့ပိုးလာတယ်ပေါ့နော်ပို့ဖြစ်လိုက်တဲ့အချိန်မှာအဲ့တော့ဘေခုဣတိဆိုတာဒါယဟန်ဟုအေဟိဘေခုယဟန်အေဟိလာလောဒီလိုဣတိဤသို့ပေါ့နော်အဲ့တော့ယဟန်လို့ခေါ်တယ်ဆိုတဲ့သဘောပေါ့နော်တကယ်လို့သာဒီနေရာမှာပုတ်ဖြတ်လိုက်တဲ့အခါမှာဥကနေပြီးတော့ဥဖြစ်သွားတယ်ပေါ့နော်ဤလေးကပိုးလာတယ်ပေါ့နော်အဲ့ဒါကိုဦးဇင်းတို့ကဒီဘေခုတိမှာဘာနဲ့ဘာပေါင်းထားတယ်ဆိုလို့ရှိရင်ဘေခုနဲ့ဣတိနဲ့ကိုပေါင်းထားတယ်အဲ့ဒီပေါင်းတာဒီနီလန်းတက်ကြဘလို့ပေါင်းတာလဲဆိုတာကိုရှာဖွေချင်းတည်ပင်ရုပ်တွက်ပါပဲတဲ့အဲ့တော့ဒါဆိုလို့ရှိရင်ဒါဒီဟာကိုကြည့်ပြီးတော့လဲဦးဇင်းတို့ဆိုရုပ်တက်သွားပြီဘလို့ဆိုရမလဲဆိုလို့ရှိရင်ဘေခုတိကိုဘေခုဣတိဟုရေပုတ်ဖြတ်လို့ဦးဇင်းတို့ဆိုရမှာပဲဘေခုလို့ပုတ်ဖြတ်တယ်အဲ့တော့ဒီလိုပုတ်ဖြတ်တာဒီဣတိကဟူ၍ဆိုတဲ့ဒိဗ္ဗေလေးသက်ရောက်တယ်ဘေခုကယဟန်ပေါ့ဒါမှဘေခုယဟန်အေဟိလာလောဣတိဤသို့ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်သူ့အဓိပ္ပာယ်သူရှိတဲ့အတွက်ကြောင့်ဘေခုဣတိလို့ပြဖြတ်တယ်ဘေခုဣတိလို့ဘာလို့မဖြတ်တာလဲဆိုလို့ရှိရင်အဲ့လိုဖြတ်တယ်ဆိုရင်ဣတိဆိုတဲ့စလုံးကဒီနေရာမှာအဓိပ္ပာယ်မရှိဘဲနေမှာဆိုတဲ့အတွက်ကြောင့်ဘေခုဣတိလို့ပဲဖြတ်တယ်လို့ကျွန်တော်သိရအောင်ပေါ့နော်အဲ့တော့ရှေ့ကိုဆက်သွားအောင်အဲ့တော့သရနဲ့ပြီးကိုခွင်းတော့မယ်အဲ့တော့ကခုကိုပဲခွင်းမှာပေါ့ဒါဆိုလို့ရှိရင်ဥဒရမှာခပြီးကိုခွင်းလို့ဆိုမယ်ပေါ့နော်အောက်ကအတန်လေးကိုပဲဆိုလိုက်မှာပေါ့နော်ရေးတာကိုတော့ဦးဇင်းတို့ကဒီလိုလေးရေးရအောင်ပေါ့နော်ဥဒရမှာကခပြီးကိုခွင်းလို့ဆိုမှာအဲ့တော့အဲ့ဒါကိုအစင်တိုင်းရေးလိုက်တယ်ဆိုလို့ရှိရင်ကခရဲ့ကခပြီးရဲ့နောက်မှာဥဒရရဲ့ဣဒရရဲ့လို့ရှိသွားပြီအဲ့ဒါကိုဦးဇင်းတို့ဘေခုဖြစ်ဖို့အတွက်နီးဆက်ဆိုခြံရမယ့်သရဒီဘာသရလဲဆိုလို့ရှိရင်ဒီဥဒရကိုခြံမှသာလင်အစကအတွဲလိုက်မှာပြောတယ်ဥကိုဘာလို့နိုင်လဲဆိုလို့ရှိရင်ဥလို့နိုင်တယ်ဆိုတော့လိုချင်တာဥလို့ချင်တယ်ဆိုတော့ဒီသရနှလုံးမှာဘာကိုခြံရမလဲဆိုတော့ဒီဥကိုခြံရမှာဒီဣကိုခြေရမှာဒီဣကိုခြေမယ်ဆိုတော့နောက်ကိုသရနှလုံးရှိတဲ့အတွက်နောက်သရကိုခြေချင်တယ်ဆိုလို့ရှိရင်ဘယ်သုံးနဲ့ခြေရမလဲဆိုလို့ရှိရင်ဝါပရောအာသရူပါသုံးနဲ့ခြေရမှာ
ဝါပရောအတုရပါတို့ရဲ့စီကံကရုပ်သွင်းမတူရဘူးလို့ပြောတော့ဥနဲ့ဤနဲ့ကရုပ်သွင်းတူလားဆိုတော့မတူပါဘူးဥနဲ့တူတာဒီဥတော်လည်းကောင်းဥတော်လည်းကောင်းဆိုလို့ရှိရင်တော့ရုပ်သွင်းတူတယ်လို့ပြောမှာပေါ့အခုကဤဖြစ်နေတဲ့အတွက်ကြောင့်စီကံနဲ့ညီပါတယ်မလို့ချင်တဲ့ဦးဇင်းတို့မလို့ချင်တဲ့ဤကိုခြေလို့ရပါတယ်ပေါ့ဒါဆိုလို့ရှိရင်အဲ့ဒီဤကိုခြေမယ်ပေါ့နော်နောက်တရကိုခြေချင်သလိုခြေလို့မရဘူးပေါ့ရုပ်သွင်းမတူမှခြေလို့ရတယ်ဆိုတဲ့စီကံလေးရှိတယ်ပေါ့နော်ဒါပြောပြီးသားပါပဲအဲ့တော့နောက်ဣဒရာကိုခြေမယ်အဲ့တော့ဘယ်သို့လဲဆိုတော့ရုပ်သွင်းမတူတဲ့နောက်ဣဒရာကိုခြေတာဒီဝါပရောအတရူပါပေါ့နော်အဲ့တော့နောက်ဣဒရာကိုခြေဆိုတော့ဝါပရောအတရူပါတို့ဖြင့်နောက်ဣဒရာကိုခြေဆိုရင်ရပါပြီရုပ်သွင်းမတူတော့လို့မထက်ပဲရပါတယ်ဒီသုံးမှာတော့သူကသရတရေလောပံမှာပြောလို့ရှိရင်တော့တရေနောက်သရကြောင့်လို့စကလုံးကအကြောင်းပြချက်လေးပါတဲ့အတွက်ကြောင့်နောက်သရကြောင့်ရှေ့ဘာသရကိုခြေလို့ဆိုရတာဝါပရောအတရူပါကြမှာ तू ကအကြောင်းပြချက်လို့မဟုတ်ဘူးပေါ့နော်ရုပ်သွင်းမတူတော့လို့ဝိသေသနာမှားတာဖြစ်တဲ့အတွက်ကြောင့်သူ့ကိုထက်မဆိုလဲပြည့်စုံပါတယ်ပေါ့နော်နောက်ဣဒရာကိုခြေဆိုရင်ရပါပြီဝါပရောအတရူပါတို့ဖြင့်နောက်ဣဒရာကိုခြေလို့ဒီလိုမျိုးဆိုရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီကပြုမယ်အဲ့တော့ရှေ့ဥဒရာကိုဒီမှာဥစဉ်မှားတယ်ရှေ့ဥဒရာကိုဥဒီကပြုဖြစ်ရမှာပေါ့နော်ရှေ့ဥဒရာကိုဥဒီကပြုလို့ဖြစ်ရမှာဤလို့ရေးထားမိတယ်အဲ့တော့အစကဒီကံတို့ကရှေ့သရကြည်ပြီးတော့နောက်သရကိုဒီကပြုမယ်လို့ပြောတယ်အခုကဥစဉ်တို့လိုချင်တာကနောက်သရကြည်ပြီးတော့ရှေ့သရကိုဒီကပြုမှာအဲ့တော့အဲ့ဒီဥကိုပြုလို့ရတာဒီသူ့ရဲ့အတွက်ကဘာလဲဆိုလို့ချင်းဥရဲ့အတွက်ကဥပဲဤမဟုတ်ပါဘူးအဲ့တော့ဒီမှာဥစဉ်ရေးထားတာမှားနေရပေါ့နော်ဥကိုဥဒီကပြုလို့ရေးရမှာပေါ့နော်ဥကိုဥဒီကပြုလို့အဲ့တော့အဲ့ဒါကဥစဉ်တို့ကဥစဉ်အခုသင်ရတဲ့အထက်မှာမပါသေးဘူးပေါ့နော်အဲ့တော့ထပ်ပြီးတော့တိုးပြီးတော့မှတ်ရတာမှာပေါ့နော်ပုတ်ဘောစာတဲ့ပုတ်ဘောစာစကလုံးလေးရလဲရှေ့တို့ကအတိုင်းပဲဒီကံသို့လိုပဲစကလုံးတစ်လုံးပဲပါတယ်ပုတ်ဘောစာတဲ့ပုတ်ဘောစာဆိုတာပုတ်ဘဆိုတာကရှေ့လို့ပြောတယ်လေအဲ့တော့စာဆိုတော့လဲဆိုတဲ့သဘောလေးပါတယ်ပေါ့နော်ရှေ့လဲဆိုတော့ရှေ့ကနောက်သရကိုရှေ့သို့ကဒီကံသို့ကနောက်သရကိုဒီကပြုတယ်လို့ဒိဗ္ဗေရတယ်ဆိုလို့ရှိရင်ဒီပုတ်ဘောစဆိုလို့ရှိရင်ဥစဉ်တော့ဒိဗ္ဗေကောက်လိုက်တယ်ဆိုလို့ရှိရင်ရှေ့သရကိုလည်းဒီကပြုပါလို့ပြောတာပေါ့နော်အဲ့ဒီအတွက်ကြောင့်ရှေ့သရကိုဒီကပြုပါဆိုတော့သူ့မတိုင်ခင်တော့ဘာလို့အောင်မလဲဆိုလို့ရှိရင်နောက်သရကိုခြေရအောင်ပါအခုဒီမှာနောက်သရကိုခြေခဲ့တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်နောက်သရကြည်ပြီးတော့ရှေ့သရကိုဒီကပြုအဲ့တော့ရှေ့သရဆိုတဲ့နေရာမှာရှိနိုင်တာဒီဥစဉ်တို့ဒီကပြုလို့ရတယ်ရှိနိုင်တာဒီဘာပဲဖြစ်တော့မှာလဲဆိုလို့ရှိရင်အရဲ့ဤရဲ့ဥရဲ့ဒီသုံးလုံးပဲနေမှာရှေ့သရကိုဒီကပြုဆိုတာသရရှစ်လုံးရှိပေမဲ့ရှေ့မှာရှိနိုင်တာဒီဘာပဲရှိမှာလဲဆိုလို့ရှိရင်အတော်လည်းကောင်းဤတော်လည်းကောင်းဥတော်လည်းရှိမယ်အဲ့တော့ဒီရုပ်မှာဆိုလို့ရှိရင်ဘာရှိနေလဲဆိုလို့ရှိရင်ဒီဥလေးရှိနေရပါတော့အဲ့တော့ဒီဟာလေးမှန်တယ်ပေါ့နော်ဥလေးအဲ့တော့ဥကိုဘာပြုလို့ရလဲဆိုလို့ရှိရင်ဥပဲပြုလို့ရမှာအဲ့တော့ပုတ်ဘောစပုတ်ဖြင့်နောက်ဘာသာရခြေလိုက်ရလဲဆိုလို့ရှိရင်ဣဒရာခြေလိုက်တယ်ပေါ့နော်နောက်ဣဒရာခြေပြီးတော့ရှေ့ဥဒရာကိုဥဒီကပြုအစကဆွေးရိုးကိုပြောင်းပြန်လုပ်လိုက်တယ်ဒီကံတို့ကနောက်သရခြေပြီးတော့ရှေ့သရကိုဒီကပြုဒီတို့ကနောက်သရခြေပြီးတော့ရှေ့သရကိုဒီကပြုလို့ဦးဇင်းတို့ဆိုလိုက်ရပဲပေါ့နော်အဲ့တော့ရှေ့သရကိုဒီကပြုဆိုတာဤကခြေပြီးပြီးဥကိုဥဒီကပြုတယ်ဆိုလို့ရှိရင်ဥဖြစ်သွားပြီအဲ့တော့ကခကိုဥတို့ကတ်မယ်ဆိုလို့ရှိရင်ခူလို့ဖြစ်သွားမယ်အဲ့ဒါဆိုလို့ရှိရင်ခူဖြစ်သွားပြီတိဆိုလို့ရှိရင်ဘေးခူတီလို့ဖြစ်သွားပြီပေါ့အဲ့တော့နောက်ကတ်မယ်ဆိုလို့ရှိရင်ဒီမှာလဲဥဖြစ်ရမှာပေါ့နော်နောက်ကခကိုနောက်ဥတို့ကတ်ပေါ့နောက်ဥတို့ကတ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီအိဟိဘေးခူတီအိဟိဘေးခူတီကိုပြန်ပြီးတော့ဟိုလုပ်ကြည့်အောင်ပေါ့နော်တယောက်ကိုဦးဇင်းအဲ့တော့အိဟိဘေးခူတီကိုဦးဇင်းတို့နံပါတ်1မှာဘာလုပ်မလဲဆိုလို့ရှိရင်ပုတ်ဖြတ်မယ်ဘေးခူဣတိလို့ပုတ်ဖြတ်မယ်ဒါကိုဆိုတက်ပြီးနောက်ပြီးတော့ကခုကိုဥဒရမှာခပြီးကိုခွင်းလို့ဦးဇင်းတို့ဆိုမယ်နောက်တခါနောက်ဤကိုခြေမယ်ဒါကလည်းဝါပရောအသရူပါနဲ့ခြေရမယ်ဆိုတာပြောပြီးပြီနောက်၄ကတော့ရှေ့မှာကျန်တဲ့ဥဒရကိုဒီကပြုမယ်လို့ပြောပြီးပြီပြီးတဲ့အခါမှာကခကိုနောက်ဥသုတ်ကတ်မယ်ပေါ့နော်အဲ့တော့ဒါကိုလည်းဆိုလို့ရလိမ့်မယ်ထင်တယ်ပေါ့နော်ဒီထက်မှာဦးဇင်းတို့ဒီတစ်ခုပဲဒါကလည်းဘယ်သုံးနဲ့လို့မလဲဆိုလို့ရှိရင်ပိုဘောစသုံးနဲ့ဦးဇင်းတို့စီရင်မဲ့ပေါ့နော်ပိုဘောစဆိုတဲ့အိဗယ်ကရှေ့
ပို့ဘောကရှေ့ဆိုတာအဓိပ္ပာယ်ရတယ်စကလဲဆိုတဲ့အဓိပ္ပာယ်ဒီနေရာမှာရှေ့ဆိုတာဒီသူနဲ့ကပ်ရက်ကဘာလဲဆိုလို့ရှင်နောက်တရကိုဒီကပြုလို့ဖြစ်တဲ့အတွက်ကြောင့်ပို့ဘောဆိုသည်ရှေ့တရဒီကပြုဆိုတဲ့အဓိပ္ပာယ်ကိုထွက်နေပြီလို့ဦးဇင်းတို့ကတွဲပြီးတော့မှတ်လို့ရပါဘောနော်အဲ့တော့ဒါဆိုလို့ရှိရင်ဒါကိုတမကြီးတော့မျက်စပယ်ရပဲဆိုပြပါဦး တင်ပါဗျာအဲ့လိုပြောရင်ရတယ်ဘိက္ခုတိဘိက္ခုဣတိဟုဘိက္ခုတိကိုဘိက္ခုဣတိဟုပုတ်ဖြတ်ပုပ္ပမရောတိတမတ္တရံတရေနဝီယောဇယေတုတ်ဖြင့်ဥတရမှာခါပြီးကိုခွင်း၍ရှေးဟုသောအောက်၌အစင်မပြဲတည်၍ထားနောက်ဣတရကိုဝါပရောအတရူပါတုတ်ဖြင့်နောက်ဣတရကိုခြေပုပ္ပောစတုတ်ဖြင့်နောက်တရခြေပြီးတော့ရှေးတရရှေးဥတရကိုဥဒီကပြုနယေပရံယုတ်တေတုတ်ဖြင့်တရာကင်းသောခါပြီးကိုဥတောကတ်ဘိက္ခုတိပြီးဤဘိက္ခုတိပြီးပေါ့နော်အဲ့တော့တကားကိုဟန်စောထွန်းရှိလားမသိဘူးအစတစ်ခေါက်တော့မရှိဘူးကိုဟန်စောတော့မအားဘူးထင်တယ်အဲ့တော့ကိုသိန်းနဲ့တယောက်လောက်ခေါ်ပေးပါဦးဦးဇင်းကိုဒီမှာဦးဇင်းပဲခေါ်လိုက်မယ်နှင်းရဲစုလိုက်လားတင်ပါဗျာဟုတ်ဦးဇင်းကိုဒါလေးဆိုပြပါဦးဟုတ်တင်ပါဗျာဘိက္ခုတိရုပ်တွဲဆိုယဘိက္ခုတိကိုဘိက္ခုဣတိဟူ၍ပုတ်ဖြတ်ပါပုပ္ပမတောထိတမတ္တရတရေနဝီယောဇယေတုတ်ဖြင့်ဥတရမှာခါပြီးကိုခွင်း၍ရှေးဟူသောအောက်၌အစင်မပြတ်တည်ထဝါပရောအတရူပါတုတ်ဖြင့်နောက်ဣတရကိုခြေပုပ္ပောစတုတ်ဖြင့်နောက်ဣတရကိုခြေပြီးတော့ရှေးဥတရကိုဥဒီကပြုနယေပရံယုတ်တေတုတ်ဖြင့်တရာကင်းသောခါပြီးကိုနောက်ဥတရတို့ကဤကဘိက္ခုတိပြီးပါဗျာဟုတ်ဒါဆိုလို့ရှိရင်တော့ရလိမ့်မယ်ထင်တာပေါ့နော်ဦးဇင်းတို့ဒီနေ့ကတော့နည်းနည်းလေးတဲ့မှန်ထားတဲ့အတိုင်းလေးရအောင်ရှေ့သွားအောင်ပေါ့နော်ဒီနှစ်ခေါက်ဆိုပြီးဆိုရင်ဒီဆိုရွေးလေးလည်းရလောက်ပြီဒီဟာလေးတွေကိုဦးဇင်းတို့ကြည့်ပြီးတော့ပြန်ပြီးတော့ဟိုဟာဖြစ်အောင်ပေါ့နော်နောက်ဒါလည်းဒီတိုင်းပဲဘိက္ခုတိရတယ်ဆိုလို့ရှိရင်ဒီဟာလည်းရမှာပေါ့နော်သာဓုတိဆိုလို့ရှိရင်သာဓုဣတိသူကသာဓုကောင်းပါဟူ၍ကောင်းပါပြီဟူ၍ဆိုတဲ့အဓိပ္ပာယ်ရတယ်ပုတ်ဖြတ်လိုက်တော့သာဓုဣတိလို့ပုတ်ဖြတ်မှာအဲ့တော့ဦးဇင်းတို့ကပုတ်ဖြတ်လိုက်တော့ဒီဥတွေဖြစ်သွားပြီအဲ့ဒီဥတွေကနေပြီးတော့ဥဖြစ်အောင်လုပ်ရမယ်ဒီဤတွေကပိုးနေတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကပုတ်ခွဲလိုက်ပြီဆိုတာနဲ့ဘယ်ဟာပိုးတယ်ဘယ်ဟာလိုတယ်ဆိုတာသိဖို့လိုတယ်ပေါ့နော်အဲ့တော့အဲ့ဒီပိုးတာလိုတာဒီဥနဲ့ဤနဲ့ဒီဟာလေးကြီးလိုက်ပြီဆိုတာနဲ့ဦးဇင်းတို့ကရုပ်ကိုတန်းတွက်တတ်တော့မှာဥနဲ့ဤနဲ့သရနှလုံးရှိတယ်ဒါပေမဲ့ဥဖြစ်အောင်ပြောင်းလို့ရတာဒီဥပဲရှိတဲ့အတွက်ကဥကိုချမ်းမယ်ဤကိုခြေမယ်အဲ့တော့အဲ့ဒီနှစ်ခုမှနောက်ဖြစ်တဲ့အတွက်ကြောင့်နောက်ဤသရကိုဘာနဲ့ခြေမလဲပေါ့နော်အဲ့တော့ဦးဇင်းရှေ့ကိုဆက်မပြဘဲနဲ့ဒီဟာလေးတိုင်းဆိုလို့ရလားလို့ဦးဇင်းမေးလိုက်ပါဦးမယ်တက္ကမလေးနှင်းရဲစုလိုက်ပဲဆိုပြပါဦးဒီတိုင်းလေးကြည့်ပြီးတော့ဆိုလို့ရလားပေါ့နော်တင်ပါဗျာဟုတ်ဒီတိုင်းလေးပဲဦးဇင်းနှင်းတို့သုံးလို့မဖော်ဘဲနဲ့ဒီတိုင်းလေးဆိုကြည့်ပါဦးသာဓုတိရုပ်တွဲဆိုယသာဓုတိကိုသာဓုဣတိဟူ၍ပုတ်ဖြတ်ပါပုပ္ပမတောထိတမတ္တရံတရေနဝီယောဇယေတုတ်ဖြင့်ဥတရမှာဓာပြီးကိုခွင်း၍ရှေးဟူသောအောက်၌အစင်မပြတ်တည်ထဝါပရောအတရူပါတုတ်ဖြင့်နောက်ဣတရကိုခြေပုပ္ပောစတုတ်ဖြင့်နောက်ဣတရကိုခြေပြီးတော့ရှေးဥတရကိုဥဒီကပြုနယေပရံယုတ်တေတုတ်ဖြင့်တရာကင်းသောဓာပြီးကိုနောက်ဥတရတို့ကဤကသာဓုတိပြီးပါဗျာဟုတ်အဲ့တော့ဒါကိုဦးဇင်းတယောက်လောက်ဆိုခိုင်းချင်သေးတယ်ကိုသိန်းနဲ့တယောက်လောက်ခေါ်ပေးပါဦးလားဦးဇင်းကိုရင်သူရိယဆိုမလားကိုရင်သူရိယကိုရင်ဆိုပေးမလားကိုရင်ဆိုပေးမလားတကားကြောဆိုကိုရင်ဆိုမလားကိုရင်ဆိုမလားဆိုမယ်ဆိုလို့ရှိရင်ကဲကိုရင်ဒီဟာလေးကြည့်ပြီးတော့ဆိုပါဦး
လိုလေးကိုဒါလိုလေးเนี่ยဘုရားဘာတော့ဘုရားမနောဣဒာနာဘုရားမနောဣဒာကိုသုခရေကရာသာဓုတိသာဓုတိကြီးဘုရားအဲ့တော့ကိုရင်နောက်မှသေချာထပ်ရှင်းပြရမယ်နော်ဟိုမှာဆိုခိုင်းလိုက်ဦးမယ်တခြားဒါဆိုအစီမပြေဘူးတင်တယ်ဒေါက်တာမြင့်မြင့်အေးရှိပါသလားခင်ဗျရှိပါတယ်ရှင်ဟုတ်ကဲ့ဆရာမကြီးဆိုပေးပါဦးတမကြီးဒီဟာလေးကြည့်ပြီးတော့ဆိုလို့ရလားမသိဘူးတမကြီးဆိုလို့မရလည်းရတယ်ညရှင်းပြမှာဒီမှာဆိုကြည့်ပါမယ်ရှင်ဟုတ်ရတယ်တမကြီးဆိုကြည့်နော်ဟုတ်တာဓုတိယုတ်တွက်တာဓုအပေါင်းဣတိပုတ်ဖြတ်ပုပ္ပမတော်တိတာမေတ္တရံတရိနာဝိယောစေတုတ်ဖြင့်ဥတရာမှာဓာပြီကိုခွင်း၍ရှေ့ဟူသောအောက်၌အစင်မပြတ်တည်၍ထားဝါပရောအတရူပါတုတ်ဖြင့်နောက်ဣတရာကိုချေပုပ္ပောစာတုတ်ဖြင့်နောက်ဣတရာကိုချေပြီးနောက်ရှေ့ဥတရာကိုဥဒီကပြုဒရံပရိယုတ်တေတုတ်ဖြင့်တရကင်းသောဓာပြီကိုနောက်ဥတရာတုကတာဓုဒီရုပ်တွက်ပြီးဤဟုတ်မှန်တယ်ဓမ္မကြီးဆင်ပြေတယ်နော်ဓမ္မကြီးဆိုပြတာတင်ပါဗျာအဲ့ဓမ္မကြီးမိုင်လေးပြလိုက်ပါအောင်နော်အဲ့တော့ဒါဆိုလို့ရှိရင်လည်းဒီပိုဘောစတို့ရဲ့သဘောတရားကိုသိသွားပြီပါနော်ဒီဟာကိုဥစဉ်တစ်ခေါက်ပြန်ဆိုပြလိုက်ဦးမယ်သာဓုတိကိုသာဓုဣတိဟုပုတ်ဖြံပုဗ္ဗမတော်ထိတမန္တရံသရေနဝိယောစေဟုသောတို့ဖြင့်ဥဒရမှာဓာပြီးကိုခွင့်၍ရှေ့ဟူသောအောင်၌အစင်မပြတ်တည်၍ထားဝါပရောအသရုပဟုသောတို့ဖြင့်နောက်ဣဒရကိုခြေပုဗ္ဗောစဟုသောတို့ဖြင့်ရှေ့ဥဒရကိုဥဒီကပြုနေပရံယုတ်တေဟုသောတို့ဖြင့်သရကင်းသောဓာပြီးကိုနောက်ဥသောကံပါဒုတိကပြည်၏အဲ့တော့ဒါရှေ့ရလည်းတခုဆိုခဲ့ပြီးဆိုတော့တူတူပါပဲဘိက္ခုတိနဲ့သာဒုတိနဲ့အတူတူပဲပေါ့နော်အဲ့တော့မာဒုကိုဓာနဲ့ဥနဲ့ခွင်းတယ်နံပါတ်2ကနောက်ပြီးတော့ဦးဇင်းတို့ကရုပ်တယ်မတူတဲ့နောက်ဣတရာကိုခြေမယ်ခြေလိုက်တဲ့အတွက်ကြောင့်ဥပဲကျန်တယ်အဲ့ဒီကျန်တဲ့ဥကိုကျန်လာသည်သရနှလုံးရှိတဲ့အတွက်ဓာရဲ့နောက်မှာဥကရှေ့ဤကနောက်နှလုံးရှိတဲ့အတွက်နောက်သရကိုခြေပြီးတဲ့အတွက်ကြောင့်ကျန်တဲ့ဥသည်ရှေ့သရဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုပိုဘောစသုံးတယ်ရှေ့ဥသရကိုဥဒီကပြုလို့ပြောလိုက်တယ်ပြီးတဲ့အခါမှာသရကင်းတဲ့ပြီးကိုနောက်ဥသို့ကတ်တယ်ပေါ့နော်သာဒုတိပြီးရောပေါ့နော်အဲ့တော့ပိုဘောစသုံးတဲ့ဒီမှာလဲဒီသုတ်ထဲမှာပိုဘောစဆိုတဲ့စကလုံးတစ်လုံးပဲပါတယ်အဲ့ဒါကိုဦးဇင်းတို့ကလှုပ်လိုက်တာလှုပ်တယ်ဒါကဘယ်ကသွားယူလဲဆိုလို့ရှိရင်သူကကြေတယ်ဆိုတဲ့သဘောအဲ့ဒီကြေတာဒီဘယ်ကနေလဲဆိုလို့ရှိရင်လှုပ်တယ်နောက်သရကြေပြီးတော်လို့ဖြစ်သွားတယ်ရှေ့မှာတို့ကရှေ့သရကြေပြီးတော်ဆိုတာလာတယ်ပေါ့နော်ဒီမှာနောက်သရကြေပြီးတော်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်သူတို့ရဲ့အဓိပ္ပာယ်ကိုပဲနောက်သရကြေပြီးတော်ရှေ့သရကိုဒီကပြုလို့ပြောတဲ့အတွက်ကြောင့်လှုပ်တယ်ကိုကြေတယ်လို့ပြောတဲ့နေရာမှာဘာသရလဲဆိုတာသိအောင်ရှေ့ကနေပြီးတော့နောက်သရကြေပြီးတော်ဆိုတာထည့်ပေးရတယ်ပေါ့နော်အဲ့တော့ဘာလို့မှလဲပို့ဘောစားတဲ့အဲ့တော့ရှေ့သရသီလဲတဲ့အဲ့တော့စာလေးကဒီအဓိပ္ပာယ်တွေထွက်တယ်လဲဆိုတဲ့အဓိပ္ပာယ်တွေထွက်သွားပါတော့အဲ့တော့ကွာစီကလည်းကွာဆသမဏသုတ်တွေကလိုက်လာတယ်ကွာစီအချို့ရာနိုင်ဒီမှာကျတော့သူ့သို့မှာဒီကံသုတ်ကနေပြီးတော့လိုက်လာပြီးတော့ပို့ဘောစာရှေ့သရလို့ပဲအဓိပ္ပာယ်ရတာကိုအဲ့တော့ဘာလို့မှလဲဆိုလို့ရှိရင်ဒီကပြုမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဒီကဘယ်ကလိုက်လာလဲဆိုလို့ရှိရင်ဒီကံသုတ်ကနေပြီးတော့လိုက်လာတယ်အဲ့ဒီအတွက်ကြောင့်ဒီကံဒီကဖြစ်သူပပုတ္တိရောက်ဤအဲ့တော့ဒါဆိုလို့ရှိရင်ဒီသုတ်မဝင်ခံမှာမစီစဉ်မိသုတ်ဆိုတော့သူလည်းရှေ့ကအတိုက်ပဲသူကနောက်သရကြေပြီးတော့ရှေ့ရသသရကိုဒီကပြုလို့ပြောတဲ့အတွက်ကြောင့်နောက်သရကိုချိန်မဲ့သူဒီဘာလို့လဲဆိုလို့ရှိရင်ဘာဘရောအာသရုပသုတ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီသုတ်ရဲ့သုတ်နဲ့ကိုလည်းဒီကံသုတ်နဲ့ပုဘောဆရဲ့သုတ်နဲ့ကိုနှစ်သုံးလေးရှင်းပြီးတော့ကြည့်နိုင်တယ်ဆိုလို့ရှိရင်ပို့ပြီးတော့လွယ်တယ်ပေါ့နော်အဲ့တော့လုတ်တေရှေ့သရကြေပြီးတော့တဲ့နောက်ပုဘောဆသုတ်ရင်နောက်သရကြေပြီးတော့လို့ဖြစ်သွားတယ်ဟိုရှေ့မှာတို့ကပရောဆိုတဲ့နောက်ရသသရသည်ဆိုတဲ့နေရာမှာရှေ့ကိုဒီကပြမှာဖြစ်တဲ့အတွက်ကြောင့်ပိုဘောစာသုတ်ရောက်တယ်ဆိုလို့ရှိရင်တော့ပိုဘောစာရှေ့ရသသရသည်လို့ပဲရောက်သွားပါတော့ကျန်တဲ့အကွက်စီအချို့ရနိုင်
ဒီကံဒီကဖြစ်သူပပ္ပုတ္တိရောက်ဤဆိုတာကတော့ဒီကပြုတဲ့နှစ်သုတ်ဖြစ်တဲ့အတွက်ကြောင့်တူတူပဲပေါ့နော်ကွာစီဒီကံပပ္ပုတ္တိကအဲ့တော့နှစ်သုတ်လေးကိုရှင်းလေးအကျမှာလုတ်တေမှာလုတ်တေသရတစ်ခုတည်းကိုပဲနောက်သုတ်ကြတော့နောက်သရကြီးရှေ့သုတ်မှာကြတော့ရှေ့သရကြီးလို့ဒီလိုဖြစ်သွားပါနော်အဲ့တော့ဒါကိုလည်းဦးဇင်းတို့ဟိုမှတ်ရမှာပေါ့နော်ဒီတိုင်းလေးရှင်းပြီးတော့ကြည့်ရင်ရမယ်သုတ်နဲ့ရဲ့သဘောတွေသုတ်ရဲ့သဘောတွေဟာရှေ့မှာပါပြီးသားဥစ္စာကိုထပ်ပြီးတော့မဆိုတော့ဘူးဆိုတာလေးလည်းသဘောပေါက်တာပေါ့နော်အဲ့တော့ဒါလေးကိုဒီလိုပဲရှင်းပြီးတော့ကြည့်ပေါ့နော်အဲ့တော့အိဇာအနေနဲ့ကတော့စုပင်ယံကိုစဥပင်ယံပုတ်ဖြတ်မယ်အဲ့တော့ဒီအခုသင်လိုက်တဲ့နှစ်သုတ်နဲ့ဒီဟာဘယ်လိုတွဲရမလဲဆိုတာကိုဟိုပြန်ပြီးတော့ဆန်းစစ်ပေါ့နော်ဒီနှစ်သုတ်ထဲကပဲလေ့ကျင့်ခန်းဖြစ်တယ်နောက်တစ်ခုကကေသူဒပေါ့နော်အဲ့တော့ကေသူဣဒအစကိုပဲသာတုတိကိုသာတုဣတိလို့မြင်လိုက်တာနဲ့ဆိုတတ်တယ်လို့ဒီလိုလေးရေးပြလိုက်တာနဲ့ရုပ်တွေရပါစေပေါ့နော်အခုဒီသင်ပြီးသမျှဥစ္စာတွေကိုကြည့်မယ်ဆိုလို့ရှိရင်ဦးဇင်းတို့သရခြေတဲ့သို့ဒီမှာကိုသိန်းနဲ့တယောက်လောက်ခေါ်ပေးလို့ရလားဟုတ်အဲ့ဒီပုဂ္ဂိုလ်ကမိုက်ဖွင့်ထားမှာဦးဇင်းမေးမှာမလို့တမဖေအဲ့ဒါဆိုလို့ရှိရင်မောင်ကြီးကျော်ရှိပါသလားမောင်ကြီးကျော်ကြောဆို007ဆိုတာရှိသလားရှိပါတယ်ဗျာဖြည့်ပေးလို့ရမှာဆိုလို့ရှိရင်တကားလေးမိုက်လေးဖွင့်ထားလိုက်ဦးနော်တင်ပါဗျာတင်ပါအခုဒီသင်ပြီးသမျှဥစ္စာတွေကိုပြန်ကြည့်တဲ့အချိန်မှာသရခြေတာတွေ့ခဲ့တယ်သရခြေတဲ့သို့ဘယ်နှသို့တွေ့ခဲ့လဲဆိုလို့ရှိရင်နှစ်သုတ်ပါဗျာနှစ်သုတ်ကဘယ်သုတ်နဲ့ဘယ်သုတ်လဲဆိုလို့ရှိရင်သရတရီလောပန်သုတ်နဲ့ဝါပရောအတရူပသုတ်ပါအဲ့ဒီနှစ်သုတ်ပဲတွေ့ခဲ့ပြီနော်သရခြေတယ်ဆိုတဲ့ခေါင်းစည်းအောက်မှာဦးဇင်းတို့နှစ်သုတ်သင်ခဲ့ပြီရှေးသရကိုခြေတာနဲ့နောက်သရကိုခြေရှေးသရကိုခြေတာကသရတရီလောပန်သုတ်နောက်သရကိုခြေတာကနောက်သရကိုခြေတာကဝါပရောအတရူပသုတ်ဒါကသရခြေတာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့နှစ်သုတ်တွေ့ခဲ့ပြီရှေးကိုခြေတာဒီသရတရီလောပန်သူ့မှာစီကန်းကထူးထူးထွေထွေမရှိဘူးရှေ့မှာသရနောက်မှာသရဖြစ်ရင်အင်္ဂါညီပြီနောက်သရကိုခြေတဲ့အခါမှာတော့သရဖြစ်ရုံနဲ့မရဘူးဘာပါမလဲဆိုလို့ရှိရင်ပုံစံမတူတာဖြစ်ရမှာအာသရူပကိုထောက်ပြီးတော့ရုပ်သွင်းမတူတဲ့ပုံစံမတူတာဖြစ်ရမယ်ပုံစံမတူတဲ့ဟာတွေကိုလည်းပြောခဲ့ပြီးပြီပေါ့နော်နောက်တစ်ခုကဦးဇင်းတို့အခုဒီနေ့သင်တဲ့ဒီကပြုတဲ့ဒီကပြုတဲ့သုတ်ကလည်းဘယ်နှသုတ်တွေ့ခဲ့လဲဆိုလို့ရှိရင်နှစ်သုတ်ပါနှစ်သုတ်တွေ့ခဲ့တယ်အဲ့ဒါကဘာသုတ်နဲ့ဘာသုတ်လဲဆိုလို့ရှိရင်ဒီကံသုတ်နဲ့ပုပ္ပောစသုတ်ပါဒီကပြုတဲ့သုတ်နှစ်သုတ်တွေ့ခဲ့တယ်ဒီကံသုတ်နဲ့ပုပ္ပောစသုတ်နဲ့ဒီကံသုတ်ကဒီကပြုတယ်ဘာကိုပြုတာလဲဆိုလို့ရှိရင်နောင်သရကိုဒီကပြုတယ်နောင်သရကိုဒီကပြုတဲ့အတွက်နောင်သရကိုဒီကပြုတဲ့သုတ်ကဒီကံသုတ်ပေါ့နော်အဲ့တော့နောင်သရကိုဒီကမပြုတ်ခင်လို့ရမယ့်အစီအစဉ်တစ်ခုကဘာလဲဆိုလို့ရှိရင်ရှေးသရကိုခြေရမယ်အဲ့ဒီအတွက်ကြောင့်ဦးဇင်းဒီမှာအတန်းလိုင်းလေးရေးထားတယ်ဒီနောက်သရကိုဒီကပြုတ်တဲ့သုတ်မဝင်ခင်ရှေ့မှာဘာသုတ်ဝင်ရမလဲဆိုလို့ရှိရင်သရတရီလောပန်သုတ်ဝင်ရမယ်လို့ပြောတယ်ပေါ့နော်အဲ့တော့ဒီကပြုတ်တာကရှေ့ကိုဒီကပြုတ်တာနဲ့နောက်ကိုဒီကပြုတ်တဲ့သုတ်ပေါ့နော်အဲ့တော့နောက်ကိုဒီကပြုတ်တာနဲ့ရှေ့ကိုခြေတာနဲ့တွဲတယ်ပေါ့ဒီလိုလေးမှတ်ထားပါနော်ဒီမှာနောက်တစ်သုတ်ကပုပ္ပောစသုတ်ပေါ့နော်သူတို့ပုပ္ပောစသုတ်ကဘာလို့တာလဲဆိုလို့ရှိရင်ပုပ္ပောစဆိုတဲ့ရှေ့လို့ပြောတဲ့အတွက်ကြောင့်ရှေ့သရကိုဘာလို့တာလဲဒီကပြုတ်တာဒီကပြုတ်တယ်လို့ဦးဇင်းတို့အဲ့ဒီတိုင်းမှတ်ရမယ်ပေါ့နော်အဲ့တော့ရှေ့ကိုဒီကပြုတ်ပြီဆိုလို့ရှိရင်နောက်မှရှိတဲ့သရကိုဘာလို့လို့တာလဲခြေဖို့လို့တာခြေဖို့လို့တာအဲ့ဒီအတွက်ကြောင့်သူ့ကိုဘာနဲ့တွဲမလဲဆိုလို့ရှိရင်ဝါပရောအတရူပနဲ့တွဲရမှာပေါ့နော်ဝါပရောအတရူပနဲ့တွဲရမယ်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့အခုသင်ခဲ့တဲ့ထဲမှာသရခြေတာနဲ့ဒီကပြုတာနဲ့သူ့အတွဲလိုက်လေးရပြီမတွဲဘဲနဲ့တခုကြံတာကဘာလဲဆိုလို့ရှိရင်မကြားလိုက်ပါဘူးဗျာဒီလိုမျိုးခြေတာလည်းမဟုတ်ဒီကပြုတာလည်းမဟုတ်ဘဲနဲ့တွေ့ခဲ့တဲ့သုတ်တသုတ်ကဘယ်သုတ်လဲဆိုလို့ရှိရင်ဝါစာတုတ်သူကကွက်ဆန်တောင်းနဲ့ပုံစံပြောင်းတာပေါ့နော်ပုံစံပြောင်းတယ်ဆိုတော့ဥပမာအာကိုအာဆိုလို့ရှိရင်တော့ तू ကရတ္တအနေဒီကပြုတာပဲရှိသေးတာဥပမာခြေတာလည်းမဟုတ်ဘူးနိစ္စဆိုပြုတာမဟုတ်လုံးဝကိုပုံစံပြောင်းသွားတာပုံစံပြောင်းသွားတာကဘယ်ကနေပဲပြောင်းသွားလဲဆိုလို့ရှိရင်အီနဲ့အီကနေပြီးတော့ဦးဇင်းကဘာပြောင်းသွားလဲဟုတ်အီကနေအိုးပြောင်းသွားတယ်အီကနေပြီးတော့အေကိုပြောင်းလာအေကိုပြောင်းဒီကိုပြောင်းအီနဲ့အီကိုအီနဲ့အီကိုအေပြုမှာပါထန်တစိတ်တရေသာတူတာပြောင်းတဲ့ဖြစ်တဲ့အတွက်ကြောင့်အီနဲ့အီကိုအေလို့ပြောင်းမယ်ပေါ့နော်အဲ့ဒါအေကိုအသဝံလို့ပြုတယ်လို့ဆိုတာပေါ့နော်နောက်တစ်ခုက
သူတို့နှစ်ခုကပုံစံချင်းမဆက်ဆက်ဘူးလေ E နဲ့ဆက်ဆက်တာက E ပဲဆက်ဆက်တယ်ဒါပေမဲ့လုံးဝကပုံစံပြောင်းသွားတာဒါပေမဲ့ပြောင်းချင်တိုင်းပြောင်းလို့တော့မရဘူးဥနဲ့ဥဆိုလို့ရှိရင်လည်းဘာပဲပြောင်းရတယ်ဆိုလို့ရှိရင် all ပဲပြောင်းရတယ်ပေါ့နော်ပြောင်းချင်တိုင်းပြောင်းလို့မရဘူးသူ့ရဲ့စီကန်းကထန်လို့ပြောတယ်အသံထွက်ရဌာနလေးဘာဖြစ်ရမလဲဆိုလို့ရှိရင်တူရမှာပါနော်တူရမှာပါအဲ့ဒီအတွက်ကြောင့်ဒါပုံစံပြောင်းတဲ့သုတ်တုတ်ကကွတ်စာတောင်းတန်လုပ်တယ်ပေါ့ E သူ့ရဲ့မှာတော့သူကတော့သုတ်ကတော့နည်းနည်းရှုပ်ထွေးပါနော် E နဲ့ E ကို A ပြုတယ်ဥနဲ့ဥကို O ဘုံပြုတယ်ဒါဆိုလို့ရှိရင်အခုသင်ပြီးသမျှချုပ်လိုက်တာဒီသရခြေတာရဲ့ဒီကပြုတာပုံစံပြောင်းတာရဲ့လို့ဒီသုံးမျိုးပဲတွေးခဲ့တယ်ပေါ့နော်ဒါကိုဒီဟာလေးကြည့်ပြီးတော့ဦးဇင်းတို့ကမှတ်ရမှာပေါ့နော်သရခြေတာလေးဆိုလို့ရှိရင်လည်းသုံးနဲ့လေးကိုလည်းဒီတိုင်းပဲဒီဟာလေးကိုကြည့်ပြီးတော့အာယုပြုရမှာပေါ့နော်ဒီကပြုတယ်ဆိုလို့ရှိရင်လည်းသူ့သုတ်လေးတွေကတူလေးပဲအဲ့ဒါကိုရှေ့ကနေပြီးတော့သရလေးလိုက်လာပြီးတော့သုံးနဲ့ပေးတဲ့အခါမှာဒိဗယ်ရှိအောင်ပေးရတယ်ပေါ့နော်အဲ့ဒါလေးကိုကြည့်ပြီးတော့ဦးဇင်းတို့ကသိရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဒီနေ့ကတော့သင်တာကိုဦးဇင်းဒီမှာပဲရအောင်ပေါ့နော်အဲ့တော့ဦးဇင်း screen share တာလေးကိုရလိုက်မှာပေါ့နော်အဲ့တော့ဒီနေ့တော့ဒီ PDF ကိုလည်းဦးဇင်းပြင်ရင်ပြန်တင်ပေးမယ်ပေါ့နော်အခုသင်ထားတဲ့ဟာကိုပြင်တင်ပေးလိုက်မယ်ဦးဇင်းစကလုံးလေး2လုံးလောက်ပြင်ဖို့ကြံသေးတဲ့အတွက်ကြောင့်ခဏလေးကြာမှပဲတင်ပေးမှာပေါ့နော်အဲ့တော့ဒီနေ့ကသင်တာလည်းနည်းနည်းနောက်ကျသွားတဲ့အတွက်ကြောင့်ဦးဇင်းနောက်ဆိုးလိုက်တယ်ပေါ့နော်အဲ့တော့မေးခွန်းမေးတာကိုထူးထွေမရှိဘူးအရေးမေးစရာရှိရင်တော့မေးလိုက်ပါပေါ့နော်ဦးဇင်း9နိုင်ထိုးကိုဖျားရှိကိုလေးရှိလို့ပေါ့နော်ဒီ7မိနစ်လေးရတယ်ပေါ့နော်7မိနစ်လေးထဲမှာတော့ဦးဇင်းမေးချင်တာရှိရင်မေးလို့ရပါတယ်ပေါ့နော်9နိုင်ထိုးဆိုလို့ရှိရင်တော့ဦးဇင်းကိုနားခွင့်ပြုပါပေါ့နော်ကိုသိနေရပြီဗျာပုံဦးတော့ပါဗျာတပည့်တော်မီးပြက်နေလို့ပါဗျာဟုတ်ရတယ်ဟုတ်တမိုင်းဟုတ်ကိုသိနေရပြီမေးချင်တဲ့ပုဂ္ဂိုလ်လေးခက်မြန်နေပေါ့နော်ကျဗျာအိစာတော့မေးမြန်းချင်တဲ့ပုံကိုယ်လေးအိစာနှစ်ခုပါလေဦးဇင်း PDF ထဲမှာရေးပေးထားတယ်တင်ပါဗျာတင်ပါဟုတ်အဲ့ဒီအိစာပေးလိုက်တယ်ဆိုရင်လေ့ကျင့်ခန်းဆိုတဲ့ဟာကိုအဲ့ဒီရုံနှစ်ခုကိုကြည့်အောင်စုပယံကိုပုတ်ဖြတ်တာလည်းဖြတ်ပေးထားတယ်ကေတုဒကိုလည်းပုတ်ဖြတ်တာလေးလည်းပါတယ်ပေါ့နော်အဲ့ဒီနှစ်ခုလေးကိုကြည့်ပြီးတော့လုတ်လိုက်ရုံပဲပေါ့နော်တင်ပါဗျာဥတင်ပါဗျာဟုတ်ကဲလက်ထောင်ထားတဲ့သူတွေလေးခုတွေကမေးချင်တဲ့သူရှိရင်မေးလို့ရပါတယ်မမေးရင်လက်ကလေးချလိုက်ပါဦးစင်ပြဟုတ်ဟိုလေဒီပုတ်ဖြတ်တာမှားတာနဲ့နော်ဦးစင်ဟိုအောက်ကဟာတွေအကုန်မှားဖို့ပေါ့နော်ဗျဟုတ်တယ်စာမွေးမှာမေခွန်းရုပ်တွက်ခဲ့ပါလို့မေးတယ်ဆိုလို့ရှိရင်နံပါတ်1ပုတ်ဖြတ်ကိုကြည့်လိုက်တယ်အဲ့ဒီပုတ်ဖြတ်မှားပြီဆိုတာနဲ့အဲ့ဒီရဲ့ရုပ်ကိုဆက်မစစ်တော့ဘူးဒီမှာဗျာအဲ့ပုတ်ဖြတ်တာကိုဗျာဒီပြီးတော့အဲ့ဖြတ်ပုံဖြတ်နည်းတွေတိတ်နားမလဲသေးဗျာဟုတ်တယ်အခုကြည်ရတော့နားမလဲသေးဘူးပေါ့နော်ဦးဇင်းတို့ကဒီဆရာပြောလိုက်တဲ့အတိုင်းဒီအသေးပဲရှိတဲ့အတွက်ကြောင့်ဒီတိုင်းဖြတ်တယ်လို့ပဲပြောလို့ရသေးတာပေါ့နော်ဒီမှာဗျာအတုတ်တွေကတော့နားလဲတယ်ဗျာဦးစင်နောက်ကအတုတ်တွေအဲ့ပုတ်ဖြတ်တာလည်းတပြီးတော့ကြက်အောင်ပါဗောနော်ပါဠိတွေကိုပုတ်ဖြတ်တာလည်းအခုကဒီရုပ်လေးကပေါ့နော်ဦးဇင်းတို့ကအထက်ခါကတော့အာယုပြုရသေးတာပေါ့နော်ဦးဇင်းတို့လည်းဒီတိုင်းပဲပေါ့နော်ဒီမှာအလို့ပထမဆုံးသင်ချင်းကတော့ဒီရုပ်ကိုကြည့်လိုက်တာနဲ့ဘယ်လိုဖြတ်ရမလဲဆိုတာမမြင်နိုင်သေးဘူးပေါ့အခြေတိုက်တာတစ်ခုတည်းရောက်လာတယ်ဆိုလို့ရှိရင်မြင်လာလိမ့်မှာပေါ့နော်ဒီမှာဗျာသဘောပေါက်ပါဗျာဥထိတ်ဒီမှာဗျာဟုတ်ဒီမှာဟုတ်တခြားလဲဦးဇင်းကိုဒီတိုင်းစာပုတ်ပြီးတယ်မေးလို့ရပါတယ်ဒီမှာဟိုအမျိုးမဖြစ်လဲပေါ့နော်နောက်ထပ်မိမန်းစရာသူရှိပါသေးလားခင်ဗျာနောက်ထပ်3မိနစ်လောက်တော့အချိန်ရပါတယ်6နာရီ55ထိအောင်မေးခွင့်ပြုပါမယ်ဦးစင်းကဖျားရှိခိုးသွားရမယ်ဆိုတော့မေးကြတဲ့ကျင်တဲ့သူရှိရင်မေးလို့ရပါတယ်ကိုရင်မေးပါလားကိုရင်မေးမနဲ့တူတယ်ကိုရင်မိုက်ဖွင့်လိုက်ပါဦးကိုရင်မိုက်ဖွင့်ပြီးတော့မေးပါဗျာဒီကံမြန်မာပြန်ပဲလို့လဲဗျာဒီကံကသူကအရှိလို့ပဲဒိဗ္ဗေရတယ်အရှိပေါ့အရှိဆိုတာကဒီကဆိုတဲ့ပါဠိကအရှိဒါပေမဲ့ဒီနေရာမှာတော့အသံနဲ့ပတ်သက်တဲ့အတွက်ကြောင့်အသံရှိတဲ့ဥစ္စာကိုဒီကလို့ပြောတယ်ပေါ့သူဒီကပါဠိကအရှိလို့ပဲထွက်တာဒါပေမဲ့ဒီနေရာမှာသရတွေဖြစ်တဲ့အတွက်ကြောင့်အသံရှိပြီးတော့ဆွဲရတဲ့ဥစ္စာကိုဒီကလို့ပြောတာပါကိုရင်သဘောပေါက်လားဘောပါဗျာဟုတ်ကိုရင်ကျေးဇူးတင်တယ်ကိုရင်မေးလိုက်တဲ့အတွက်ကြောင့်တခြားပုဂ္ဂိုလ်တွေရှင်းပြလို့ရပါပေါ့ဟုတ်ပါဗျာနောက်ထပ်မမြန်းသူများရှိပါသေးလားနောက်ထပ်တူဖိတ်ခေါ်ပါတယ်မေးလို့ရပါသေးတယ်
မရှိတော့ဘူးဆိုလို့ရှိရင်ဦးစင်းကိုဗုဒ္ဓတာနံစီယန်တိတ်တုနဲ့အခမ်းအနားကိုရုပ်သိမ်းဖို့ပြီးဖို့တပည့်တော်မှကျိုးသေးစွာရှောက်ထားပါတယ်ဗျာ ဦးသိမေးမယ်ဗျာ အော်မေးမယ်ဗျာ ကိုရင်မေးမှလားကိုရင်မေး ကိုရင်မေးပါဗျာမေးပါဗျာ အတဝတ်ဆိုတာပါလဲဗျာ ဟမ် အတဝတ်တဲ့ဗျာ တဝတ် အသဝမဟုတ်ပါကိုရင်နာကြီးနဲ့အသဝံပေါ့နော်အသဝနာအသဝနာပေါ့နော်အသဝနာကိုမြန်မာမှုပြုယူတော့အသဝံလို့ခေါ်တာအသဝနာဆိုတာသူနဲ့အသံရိုးရာဌာနမတူတဲ့တွဲဘက်မရှိတဲ့သရကိုအသဝနာသရလို့ခေါ်တာပေါ့နော်ဥပမာAဆိုလို့ရှိရင်နှစ်ဌာနမှာဖြစ်တယ်ဒါပေမဲ့သူဖြစ်တယ်လို့မျိုးလိုက်ဖြစ်တဲ့သရမရှိတဲ့အတွက်ကြောင့်သူ့ကိုအသဝနာလို့ဖြစ်ရဌာနမတူတဲ့သရလို့ဒီလိုမျိုးပြောတာပေါ့နော်ဟုတ်ကိုရင်ဟုတ်ဟုတ်မှတ်ထားပါဗျာမှတ်ထားပါပဲဗျာ ဟုတ်ကိုရင်ကျေးဇူးတင်တယ်ကိုရင် ဝမ်းသာလာပါတယ်ဗျာနောက်တော့ကိုရင်နေတဲ့ကမေးလို့ကိုရင်များရှိပါသေးလားဗျာနောက်တစ်ပတ်ကြွလာပြီဗျာ ကြည့်ပါလား တင်ပါဗျာမေးပါကိုရင်ရပါပြီ ကို ဗျာ ရင်မေးကိုရင် နော်အော်ဤရာကိုဘယ်တော့လေးလဲ နောင်ဣသရကိုခြေတာလားကိုရင် ဘယ်တော့လဲ နောင်ဣသရကိုခြေတာလား ဘယ်တော့ထဲမှာလဲလို့မေးတာလားမသိဘူးဗျာ နောင်ဣသရကိုခြေတာကကိုရင်ဝါပရောအာသရုပတွေနောင်ဣသရကိုခြေမယ်ဆိုလို့ရှိရင်ဝါပရောအာသရုပသုတ်နဲ့ခြေမယ်နော်ကိုရင်မေးလို့ရနော်စာပုတ်ပြီးလဲမေးလိုက်လို့ရနော်ကိုရင်မသိရင်နော် အေးဘယ်ကူဒီကိုဘယ်တရားတော့ဟောတာလဲ ဘယ်ဒီမှာနေရာတိုင်းမှာရှိတယ်ကိုရင်နေရာတိုင်းပါဠိတော်တော်များများမှာရှိတယ်ပေါ့နော်အခုဦးစင်းကြည့်ပြီးတော့ထုတ်ထားတာကဓမ္မစကြာပါဠိတော်မှာလူတိုင်းနဲ့ယဉ်နှီးပြီးသားမို့လို့အဲ့ဒီထက်ကပုံစံလေးယူထုတ်ပေးထားတာကိုရင်ဟုတ်ကိုရင်ကျေးဇူးတင်တယ်နော်ကိုရင် ဟုတ်ပါ ကိုရင်နေတော်လိုက်တာဗျာဘယ်ကြောင်းလဲဗျာဦးစင်းကြောင်းလားဗျာ မဟုတ်ဦးစင်းကြောင့်ကိုရင်တို့ဘယ်ကြောင်းရလဲမသိဘူးကိုရင်ဘယ်ကြောင်းရလဲကိုရင်တို့အဖွဲ့ဟာ ဗျာ အော်ကိုရင်တဘာဝပြည့်လေဦးအဲ့လိုဆိုရင်မကြောက်ဘူး နိုင်ပါသည်ကျောင်းသားကိုတိုက်ခွဲသေးပါဗျာ အော် လိုင်မဟာစီတိုက်ခွဲတစ်ဗျာ ဟုတ် လိုင်မဟာစီတိုက်ခွဲ လို တစ် င်း မ မ င်္ဂ ဟာ လာ စီ တော့ တိုက်ခွက်တဲ့မင်္ဂလာတော့ ဟုတ် တင် မ ပါ င်္ဂ ဗျာ လာတော့ဗျာ ဟုတ်အဲ့ဒါဆိုလို့ရှိရင်ကိုသိန်းလိုက်ဟိုဖြစ်လိုက်အောင်နော် တင်ပါဗျာတပည့်တော်အခမ်းအနားရုပ်သိမ်းကြအောင်ပါဗျာ ခဏရုပ်သိမ်းလိုက်အောင်ပေါ့နော်အဲ့တော့ဒီနေ့မမေးလဲရလဲပေါ့နော်ဦးစင်းကိုစာဖြစ်ပြီးတော့မေးလိုက်လို့ရပါပေါ့နော်ဦးစင်းဆရာနဲ့ဘုရားသွားရှိကိုရမှာမဟုတ်လို့တကယ်လို့ဦးစင်းကိုမေးခွင့်မရလိုက်ဘူးဆိုလို့ရှိရင်လည်းနည်းနည်းလေးနားလဲပေးလိုက်ပါပေါ့နော်အဲ့တော့ဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုသာဓုသာဓုသာဓု ဦးတင်ပါတယ်ဗျာ ဟုတ်ကိုသိန်းလိုက်ဟာ ဦးတင်ပါတယ်ဖေဟာ